training လုပ်မဲ့အချိန်မှာသူက training မတော့အဆောင်နဲ့တော့တွေ့တယ်။နောက်လေးတော့ကိုပြင်လိုက်အဲ့ခုနပြောတဲ့ခုနပြောတဲ့ခုနပြောတဲ့ Travis Scott တွေကဒါဒီတော့900ကြီးကြောင့်ဘယ်လိုရှားအောင်ပါလဲ။ဟောကိုလေးရှားမတော့အတုံးကလည်းတန်းတော့မဟုတ်ဘူး။အဲ့တော့ဂျိန်တို့က ABC တို့အတိအမှားအဲ sorry နဲ့ခေါ့ဘန်နော့ဘလော့မှာတွေ့လိုက်တယ်ဘောနော်။အန်ကောက်ဘလော့မှာအဘွားတွေဝင်ကြတယ်။ဒါအဘွားထိုင်နေဝင်တယ်ဟောရှိကြတယ်နော်။ဟဲ့ကျွန်တော်ဒီနေ့ကအော်ပထမဦးဆုံးဧည့်တယ်ပေါ့နော်ဒီနေ့ဒီနေ့ဆိုတာဒီတပတ်ရပထမဦးဆုံးဧည့်တယ်ကျွန်တော်ဆိုင်လေးဖြစ်ပါတယ်ပေါ့နော်အားဆိုင်လေးကတော့ဟိုအများကြီးတော့မိတ်ဆက်ပေးစာမလို့တော့ပါဘူးဆိုတော့ပြောပြောပြောအမောရတယ်ရမလားဒါဆိုရင်မှဘာညာပြီးကွာတယ်မိတ်ဆက်ပြန်တော့ဒါဆိုင်လေးကကျွန်တော်ကအဲအများကြီးမိတ်ဆက်ပေးစာမလို့ပါအကုန်လုံးတော်တော်များများတည်ပြီပေါ့နော်ဆိုတော့ဆောင်းမင်းတို့ကဘယ်လိုသိတာလဲဆိုတာရှင်းနေဘယ်လိုများသိတယ်နိုင်ငံတို့အဲဒီမှာဘယ်နေရာသိရလဲဆိုတာဆိုင်လေးကိုဘယ်ကစသိတယ်ABC ကွာကွာအဲ့လိုပတ်မြီဆဆော့တာနဲ့တိအဲ့မိလာမသိ ABC ကပတ်မြီဆော့နေတဲ့အချိန်မှာကွာအောက်မှာကွန်မန့်လာရေးရတာမသိအဲ့မှာဖန်နေရနေပြီအာဆိုင်းနန်ကြည့်တယ်ဘာညာအဝိုင်းနေတယ်အဲ့ဒီကနေဟာဘရိုဆိုင်းလေးကျွန်တော်ဘရိုဖန်ပါဘရိုနဲ့တူတူဆော့ချင်ပါနဲ့ဘာညာလို့ပြောတာအာညာဒါအဲ့လိုလိုလိုစတဲ့အဲ့လိုစတာဟုတ်တယ်စမဲ့လေကွန်မန့်သူနဲ့ကိုညာစကားမပြောဘူးဟုတ်တော့နော်ရစတော့တော့ကဒီခုစရဝါဖြစ်လာဆိုဆိုတော့ငငယ်လေးကဂိမ်းဆော့တာပေါ့ဗောငငယ်ငယ်တဲ့ကိစ္စငငယ်ငယ်တဲ့ကိစ္စလာတော့အလောက်ကောင်ငငယ်တော့ကိစ္စရဲအကြောင်းလေးပါလေညာလေးငငယ်တော့ကကြတော့နီတန်တို့ကဆဆော့တာပေါ့နီတန်တို့ဆဆော့တယ်နီတန်တို့အဲ့လိုမာရီယိုတို့ဘာလို့ဆော့တယ်အဲနီတန်တို့ဘလို့ဘလို့ဘလို့ဆက်မျိုးဘလို့ဆက်မျိုးလဲဆိုတော့ဟိုလိုအခွေဆိုင်တာလေဟောခွေဆိုင်တာ family game family game ဟုတ်တယ်ဟုတ်တယ်အဲ့လောက်ကနေဆအဲ့လောက်ကနေဆဆော့တာငငယ်ကကြတော့ကို father နဲ့ mother နဲ့မနေတာအဲ့တော့သူတို့ကနဲကိုကို့ခေါ်ခြင်းလို့ရှိရင်အဲ့လိုဂိမ်းဆက်တစ်ဆက်အများကြီးဝယ်ပေးရအဲ့တော့တစ်ခါသွားရင်တစ်ခါသွားပြီးပြီးပြတ်သွားဘယ်နှရောက်အောင်ဖြစ်ရအဲ့တော့အမြဲတမ်းအဲ့ဒါလေးဝယ်ဝယ်ပေးပြီးရင်အဲ့ဒါနဲ့သွားသွားဆော့ဟောအဲ့လိုအဲ့လိုအဲ့လိုဆိုတော့နောက်ကြောင်းပြေးပြီးဆော့တာတို့ဘာလို့ညာတို့ရှိလာအဲ့တော့အဲ့ဒီနီတန်းတို့ကဆားပြီးတော့ဆော့လိုက်တယ်ဆော့လိုက်ပြီးတော့အဲကို့အတော်တွေကသူတို့ကပီနူးဂိမ်းဆိုင်ခွင့်ပီနူးဂိမ်းဆိုင်ခွင့်တော့ကိုကဂျင်းနိုင်မှာနေတာအဲ့တော့နွေရာသီကြောင်းပြေးရက်တွေပါလေဆိုလို့ရှိရင်အဲ့အတော်အိမ်မှာသွားနေတယ်အတော်အိမ်မှာသွားနေရင်အဲ့မှာပီနူးဂိမ်းဆိုင်ဖွင့်လာတော့အမှပီနူးဆော့အဲ့ဒါပီနူးဆော့ပြီးတော့အမှရှင်းတန်းဦးရန်လောက်နေတော့အိမ်မှာကိုယ့်ရဲ့ကြီးမြင့်နိုင်ဦးလေးရညီညီတက်မှာဂိမ်းနိုင်ဖွင့်ပါအဲဒုတာဝါကဲအင်တာနက်ဆိုင်ဖွင့်အော်အင်တာနက်ဆိုင်ဖွင့်တာဒါပေမဲ့အဆောင်တော့လုံးဝအင်တာနက်ဆိုင်ပဲလုံးဝအင်တာနက် chill လုံးဝတည်တယ်မှာအဲ့ခေတ်ကအင်တာနက်ဆိုင်ကောင်းကောင်းတော့တော်တော်ရှားဒါပေမဲ့ကိုယ့်ဦးလေးရဲ့ဂိမ်းနိုင်ကကြီးမြင့်နိုင်မှာပက်မေးလန်ထဲမှာအဲ့လိုမျိုး cyber star ဆိုတာအင်တာနက်ကြီးတော့ကောင်းတယ်အဲ quality ကောင်း line ကောင်းတယ်ဘာညာအဲ့တော့အဲ့ရနေစပြီနောက်ပိုင်းကျတော့သူကအင်တာနက်ကြီးပဲတက်အဆင်ပြေတော့ဘူးဆိုတော့အဲ့လေးလေးလို့ဂိမ်းပိုင်ထည့်လိုက်ဆိုအမနာကာမူရာတို့ဘာလို့ကမြောက်ပေးတယ်အဲဂိမ်းစာထပ်စထည့်လိုက်တော့အမဒိုတာ1ဖြစ်သွားအမလုံးဝအင်တာနက်ဆိုင်ရနေဂိမ်းဆိုင်ဖြစ်သွားအောက်လိုပဲလားအဲ့ရနေပြီးတော့ပွားတော့အဲ့လို shit down ကိုရန်လောက်ဆိုရင်အမအင်တာနက်ဆိုင်သွားထိုင်ပြီးလိုက်အောင်မယ်ဘာညာဆိုပြီးတော့အမကောင်တာထိုင်တယ်လို့ဘာလို့လဲဂိမ်းဝင်ဆော့အဲနာကာမူရာတို့နဲ့ဂိမ်းဝင်ဆော့အမဒိုတာ1ဆဆော့တာဒိုတာ1ဆဆော့ပြီးတော့အဲ့လို shit down ကိုရန်ဆယ်တန်းလောက်မှာကိုကဒိုတာ1ကိုဆောင်းအောင်ဆွဲနေအာရက်ဖတ်တို့ကတော့ခင်အဲအဲ့လိုအဲ့လိုအဲ့ခင်မှာကိုကအဲ့လိုဒါမဲ့ကိုကိုးဆိုင်မှာပဲကိုဆော့တာပါအဲ့လိုတခြားဆိုင်တွေတော့တော့မဆော့အဲ့လိုအိမ်ဝမ်းနဲ့အိမ်အောင်ဆင်းပြီးတော့အဲ့လိုဆော့ရတယ်ပြီးကျောင်းကပြန်လာပြီဆိုရင်အပေါ်တမ်းတက်ဘူးအဲ့ဒီဂိမ်းဆိုင်ထဲမှာဝင်ဆော့ရတယ်အပေါ်ကလာကြွေးပြီအာမိပါရှေ့မှာတော့မဲဆော့တော့နောက်ကဖုံးဆိုဝင်လာပြီအဲ့မှာနာခံမူလာတော့ပြီးရင်ကတ်တာပြီအဲ့အဲ့လိုမျိုးကြီးရှိအဲ့လိုဒိုတာ1ဒါမဲ့ဖြစ်စင်တော့အဲ့ကိုဆယ်တန်းဖြီးပြီးတော့နောက်နှစ်ရက်လောက်နေတော့ဦးလေးကအဲ့ဒိုတာ1အဲ့ဂိမ်းဆိုင်ကိုပိတ်ပြန်ရောကောသွားရောပိတ်ပြန်ရောအဲ့မှာပိတ်ပြန်တော့ကွာတိုင်ပတ်သွားတိုင်ပတ်သွားတော့အဲ့မှာကိုရဲ့အဲ့နက်စင်လန်ကဘောရာတကောင်နေဟိအောင်မတို့ဒိုတာ2တော့ဆော့ကြမယ်ဆိုပြီးတော့အဲ့ဒါနဲ့ဘာမှတော့ဆော့မလဲဆိုတော့အဲ့နက်စင်လန်နားမှာတနိုင်200လောက်မသိဘူးသူကတနိုင်200လောက်ပဲပေးရတယ်ဒါပေမဲ့ဒိုတာ2ရှိရဲ့ဆက်က30လောက်ပဲရှိရဲ့အမနာအစိုးရ9နာရီလောက်သွားပြီးတော့ဦးပြီးတော့ဆော့ရတယ်အဲ့တော့မှ FB က30အောက်နဲ့ဆော့တာတနိုင်900 30အောက်30အောက်သေးတယ်30အောက်သေးတယ်30ကျော်ရင်တော်ကောင်းနေကြွာအဲအဲ့လို profit တစ်ဖုံးအဲ့တော့မဆက်လောက်ပဲရအဲ့လိုမျိုးအစောကြီးကသွားပူပြီးဆော့ရတယ်အဲ့ဒါဒေါ်လာဒူးဆော့ပါအဲ့ဒါပြီးသွားတော့မှနောက်ဆုံးအဲ့အလုံးမှအလုံးမှ59ဆိုပြီးတော့တော်တော်များများသိလိမ့်မယ်အဲ့လိုစင်မင်းအင်ရတယ်မှာအဲစင်မင်းအင်ရတယ်မှာအဲ့တော့တိုင်းငါတို့အလုံးစင်မင်းစင်းနာမှာငါတို့ဂိမ်းဆိုင်ကောင်းကောင်းရှိတယ်ဒေါ်လာဒူးဆိုင်ကောင်းကောင်းအဲ့ဆိုင်အဲ့ခေတ်ကကြတော့အဲ့59လောက်အကောင်းဆုံးပဲအဲ့မှာအဲ့တော့တနင်္မို2000ရတယ်တနင်္မို2000ရတယ်ဆက်ပြတော့ပြတော့အဲဆယ်တန်းပြပြချင်းပေါ့ဖက်စီရမတက်သေးဘူးအဲဖက်ဆယ်တန်းပြပြချင်းအဲအဲ့မှာတနင်္မို2000ရတယ်ဆိုရင်
ကြီးမနိုင်ကနေအလုံးကိုဘတ်စကားစီးွားရင်200ကြတယ်အသွားပြန်200 200ဆို400ဂိမ်းနိုင်ကတနာယူ400ဒါပေမဲ့သူက member ဟိုနဲ့ဆိုရင်9နာရီကို1500အဲအဲ့တော့တရားသားတရားပို့တယ်အဲအဲ့တရားကို300လောက်ဆူလိုက်ရင်ရေတူးတောက်လို့ရအဲ900လောက်ဆူလိုက်ရင်ခေါက်ဆဲလို့ပဲစားလို့ရအဲအဲ့လိုနဲ့အဲ့ဒီ59မှာစပြီးတော့အဲ့ဒိုတက်2ကိုတေချာဆော့ပြပါအဲ့ဒါကြတော့ TI3 နားလောက်ပြော TI3 အဲ့လို final နားလောက်ပေါ့အဲ့မှာ navi တွေ alliance တွေ final တွေသူများတွေပြောနေဒါပေမဲ့ကိုရေမသိသေးဘူးဂိမ်းဆော့တာလောက်ပဲသိသေးရအဲအဲ့တော့အဲ့ TI3 final နားလောက်မှာအဲ့ 59 မှာအဲ့ Dota 2စဆော့ပြတာပေါ့ပေါ်တိုင်းနဲ့အဲ့ရနေစစလန်တော့စလန်တော့စဆိုတော့အဲ့ရအောင်ကိုပြန်လိုက်ရောဆက်လက်အပ်တယ်တော့တော့အဲ့တော့လေဆိုတော့အဲ့တော့အဲ့တော့ဂိမ်းဆော့ဆိုတော့ streaming log တွေတော့ဘယ်လိုရောက်လာအဲ့ streaming log ကကြတော့ตัว Dota อซ่าก็ได้มั้ย Dota ซ่อเลยซะแล้วด่าโปรลงมั้ยTI ตั้วมั้ยด่าเนี่ยงั้นหลูอ่ะหลูได้ดีโหลเว้ย TI ตั้วอ่ะโปรพิเศษโปรพิเศษน่ะ TI ตั้วมั้ยงารู้ได้มั้ย TI แมนมองไงเนี่ยมางารู้ซ่อมั้ยอซ่าไอ้แม็กก็แล้วแม้ไอ้อ่ะหนีไปแล้วมาไอ้หลูบ่โหอะเต็นนี่บายเลยซ่อไล่ดิอิงไอ้หลูตะชาเก๋งไหนเนี่ยหลูอะเต็นนี่บายผ่วยโหไอ้เด้มาบ่ปาเงินบู้เลยอิงน้องกูเนี่ยสเกลนี้เนี่ยตะเต็นแน่ซ่อကျတော့အဲ့ဒါကိစ္စကလန်ဆိုတော့ဒိုင်းနိုင်ကလန်အဲ့ဒါပဲနာမည်တော့မပြောတော့အဲ့ရနေတော့ခေါ်တဲ့အချိန်မှာအဲ့လိုရွေးတာပေါ့နော်9ယောက်ရွေးတဲ့ထဲမှာကိုယ်ရဲ့စကင်းလေးရဲ့တသင်းနဲ့အာစကင်းလေးနဲ့ကိုယ်ရဲ့တသင်းနဲ့အဲ့တော့ကိုကလီဒါပိုင်းနော်စကင်းလေးနဲ့ကိုယ်နဲ့ rank 200 300လောက်ပဲပေါ့အဲ့ဘယ်ဆိုအောင်အော်အဲ့တော့ဆောင်းအဲ့တော့အဲ့လိုပဲတောက်လို့လေဒါပေမဲ့အဲ့မှာကိုကဘာလို့အဲ့ကလန်ကစ်ခံလိုက်ရလဲဆိုတော့အဲ့ကလန် training လုပ်မဲ့အချိန်မှာကိုက training မတော့စော်နဲ့တော့တွေ့ဟောနောက်နေကြကိုကစ်လာအဲ့တကင်းနေရကြတော့မဟုတ်သူကကြိုးစားသူကဟိုအတူပဲအဲ့လိုနည်းနည်းဝေးတဲ့နေရာမှာနေတာအဲ့ရကနေလာဆော့တယ်ပြီးတော့အဲ့ဂိမ်းဆိုင်မှာပဲနေဂိမ်းဆိုင်မှာပဲစားအဲ့လိုသူကြိုးစားတယ်ပေါ့ကြိုးစားတော့အခုလိုမျိုးစကေးလေးဆိုပြီးတော့ဖြစ်တာအဲ့တော့စကေးလေးနဲ့ကိုယ်နဲ့အဲ့ဒီကအဲ့လိုတသိန်းနဲ့အကြေးများကိုယ်သာဆောင်းနေတော့မသိခင်ပေါ့အဲတသိန်းသားနိုင်တော့ကိုယ်ဖြစ်လာနိုင်သေးတယ်ဒါပေမဲ့အမကိုကမရအောင်အဲ့ဒီကိကမရအောင်အဲ့စီကမရအောင်အဲ့ဟုတ်တယ်မေးတာစရိမဘယ်လိုဟုတ်တယ်ဟုတ်တယ်အဲ့နဲ့အဲ့လိုမဟုတ်ဒါပေမဲ့တိရမှာကိုရဲ့ဒိုတာလမ်းကြောင်းကဘလို့ရှိခဲ့အဲ့ဟုတ်ပါဗျာအဲ့ပြစ်စ်ပြစ်စ်အဲ့တော့အဲ့ရနေပြီးတော့မှနောက်ကြတော့အဲ့59မှာဆော်ရင်ဆော်ရင်နဲ့ဒီကိုရီးယား GCN founder ပေါ့ကိုဖန်ကနေပြီးတော့အဲ့လိုပေါ့သူတို့ဒီလိုမျိုး broadcasting caster လုပ်ပဲပေါ့ channel လုပ်မယ်ဒါပေမဲ့ကိုကပထမဦးရွေးချယ်မှုမဟုတ်ခဲ့ကိုရဲ့ရှေ့မှာသူကအဲ့လိုစီဆန်းစီဆွမ်းဆွမ်းလာပြီးဆိုတာရှိရဆွမ်းလာပြီးဆိုတာအရင် 107 လို့ပါတော့အခုနဲ့ကိုရဲ့အဲ့လိုပေါ်တာပဲအဲ့တော့သူ့ကိုအရင်ဟိုဘယ်လိုပြောမလဲသူ့ကိုအရင်လောက်ခိုင်းတာဒါပေမဲ့ तू ကအဆင်မပြေွားပဲနဲ့ကိုကအဆင်ပြေရောဒါပေမဲ့ကိုကလည်းအဲ့အလုံးမလုံး तू ကအဲ့လိုလုံးမလားဗောမင်းလုံးမလားလို့ပြောတဲ့အချိန်မှာကိုကဘယ်လိုပြောမလဲကိုကငိုရဲရလည်းသိရမလားအားကြေးအားကြေးအောင်ဂိမ်းဆိုင်မှာဆိုလည်းအဲ့လိုဘာမှမဟုတ်သူတို့ဆုံးမနေဗောနောက်ကထိုင်းညောင်းအောင်နေအားအားကြောင့်အဲ့လိုဒီအလောက်ကလုံးလိုက်တာနဲ့ကိုနဲ့လုံးဝဖြစ်မယ်ဆိုတာသိအဲ့တော့အဲ့ရနေပြီးတော့မှအဲ့လိုကတ်စတာဆဖြစ်ပြီးတော့အဲ့လို live stream လွှင့်နေဘက်ကိုရောက်တာငါအဲ့ရနေမှအဲ့လိုကတ်စတာလုံးဝင်လုံးဝင်လုံးဝင်နေမှာနောက်ကြတော့2019လောက်ကြတော့မှโอเค stream နဲ့လုပ်လို့ရတယ်ပေါ့အဲကြတယ်မှအဲ caster နေပြီးတော့ Dota 2 stream ပြပြီးတော့အဲ့လို stream မှာဆက်ဖြစ်သွားတာအဲ့လို caster နဲ့ streamer ကြတော့ဘယ်လောက်ပဏ္ဏနှစ်လောက်ခြားရတယ်ဘယ်လောက်မှမခြားတော့ဘူးဘယ်လိုပြောမလဲအများဆုံးခြားတစ်နှစ်တောင်မပြည့်လောက်တယ်အဲ့လို caster အလုပ်ပြအနှစ်ဆိုတာတစ်နှစ်လောက်ပဲအဲ streamer မှာအဲ့လို Dota 2 stream ပြမယ်ပေါ့ကိုယ့်ကိုဒီတိုင်း streaming မှာ shine လေးဆိုပြီး page ထောင်လိုက်ပြီးတော့ဒီမှာကတော့အဲ Dota တွေ short ပြမယ်ပေါ့အပြင်းပြင်းပွဲမရှိတဲ့အချိန်တွေပါကြီးပွဲရှိတဲ့အချိန်တွေကြောင့်ဟိုဘက်CCM မှာပြရတယ်ပေါ့အဲအဲ့ရနေပြီးတော့မှဒီဘက် streaming line ညောင်းကိုကြောက်သွားဒါမဲ့တိရမလားအဲတော့ကလည်း streaming line ညောင်းတို့ဒီ caster တို့ကဘာဖြစ်မှန်းမသိဘူးလေရောင်းရောင်းပဲဒါမဲ့လည်းဝါသိဟဲ့အောင်လို့ရတာအဲ့ဒီကလုံးဝတိရမလားဖြစ်စင်တာပြေလုံးဝ fashion ကလုံးဝအပြည့်ပဲဒီဘာအဲ့တော့ကျုံတယ်ဘာမှမရလဲရတယ်ဘာမှမဖြစ်ဘူးတုတ်တာပဲဒီကတော့ဝါသနာပါတော့ဟုတ်တယ်ကိုချက်တာကိုရေလောက်ပြီးမှตาเนี่ยเปลี่ยนเลยตาเหมือนจะน้องว่าสัตว์ตัวตัวไล่ล่ะเลยเออเนี่ยมาไอ้တော့อดิก็กูเปาะเราลงเนี่ยเองแลนอ่ะเว้ยหยอกจินน่ะโอเคแล้วอย่างน้องอ่ะดิกูนี่คิดบ่นี่ลงแค่เน้นๆ5เนี่ยบ่กูเนี่ยเน้นๆ5เนี่ยแล้วก็โหบ่ดิสตรีมมิ่งลงได้กาล่าดิมาจ้ะเราดิวิวเวอร์นี่ไปเนี่ยโหสตาร์ตองมาญาติมาเนี่ยกูจ้องมะล่ะดิสตาร์ซัพพอร์ตเราก็จ้องมะล่ะดิสรเอาวิวเวอร์นี่ไปเนี่ยโดเนชั่นนี่เนี่ยเว้ยกูเนี่ยโหยัดติแก่อ่ะได้ตัดสินแก่อ่ะเลยบ่เนาะสรไอ้เท่มาอ่ําเตียဖြစ်တဲ့โดเนชั่นတော့ဒါမှမဟုတ်အများဆုံးဖြစ်တဲ့โดเนชั่นတော့ဘာလို့ညာလို့ဗောအာပါဘာရှိတယ်အဲ့တော့ไอ้ตรงก็တော့โดเนชั่นเนี่ยအဓိကပဲဒါပေမဲ့ไอ้ตรงก็อ่ําเตียหาเลยရှိတယ်ဒါပေမဲ့အရေးပါခဲ့တဲ့หาเลยရှိတယ်ไอ้ตรงก็จ้ะတော့ไอ้โก GCN นี่ทั่วๆบีวาจินเฉยมากูมาติดมาลงว่า PC เซลพวกเรามาลงว่าปะสันไม่ရှိอยู่ဒါပေမဲ့ไอ้เฉยมาอกုံลงไว้ပြီးတော့ donation ပေးကြတယ်ဒီ PC တစ်လုံးဖြစ်လောင်ဆယ်မို့ပေါ့နော်အဲ့တော့အဲ့ donation တွေကလောကတယောက်နည်းနည်းဆိုပေမဲ့ဒီမှာအရင်ပါပြီးတော့တစ်လောက်မှအဲ့လို3,000 5,000အဲ့လိုမျိုးပေးခဲ့တာတွေလည်းရှိရယ်အ
အဲ့တော့အဲ့အရာလေအရေးပါတယ်ပေါ့နော်အမေအမှန်တရားဖြစ်တာကြတော့အဲ့နောက်ဆုံးအဲ့လိုပေါ့ခုနကြားတဲ့ donation နဲ့ PC တလုံးဆင်လိုက်တယ်ဦးလေးစီကကေတင်နေပိုင်းငားရဝါရကျိုး2000တဲ့ဟုတ်အဲ့ပြီးတော့ကြီးပုတ်တွေပါတယ်အဲ့ပေါ်လာရက်ငားတယ်အဲ့အဲ့ဒီမှာ one gram ပါ one gram ပါပဲနဲ့တမန်2000လောက်စတင်လိုက်ရတယ်အဲ့ဒီမှာမှအမကိုရဲလေးဆိုရအကိုတယောက်ကရောညီလေးညီလေးတို့ web gram ဆိုပြီးတော့အဲ့တော့ C922 ကဘာမှမရှိတသိန်းခွဲလောက်ပဲရှင်အဲ့တော့အဲ့ဒါ तू ကအဲ့လိုရော web အဲ့လိုပေါ့နော်တသိန်းခွဲဆိုပြီးအဲ့လိုပေးလိုက်တာအဲ့တော့အဲ့မှာ web gram လေးနဲ့ဖြစ်သွားအဲ့တော့အဲ့ဒါလေးကတော့အမတ်တရားပေါ့အများကြီးတော့မဟုတ်ဘူးဆိုပေမဲ့အဲ့ဒါလေးကတော့အမတ်တရားဒါပေမဲ့ကျန်တဲ့ရှေ့ကအဲ့လိုမျိုးပေါ့နော် PC ဖြစ်လာအောင်အဲ့ဒါလေးကလည်းအရေးပါတယ်အဲခုနကအဲ့ဟိုအဲ့ web gram လေးကတော့အဲ့လိုပေါ့အမတ်တရားဖြစ်တယ်ပေါ့လောလောဆယ်တော့ဒီဟိုအများဆုံးကိုပြောရမယ်ဆိုရင်ဒီရှေ့ကရှေ့က H9 မှာပြခဲ့တဲ့ Dota 2 tournament 2ပွဲမှာကိုဘက်ကန်လို့ဆိုပြီးတော့ဗန်နိုင်တာရှယ်နိုင်တာရှယ်နိုင်တာအမောင်းကတော့မပြောတော့ဆောင်းအများလောင်းစားအားပေးတယ်မှာသူ့လို့ကိုသိန်း30 donation ပေးပါ။အော်သိန်း30အဲ့တော့ဒါရှေ့လာမှာကိုဟိုပေးသွားတာဒီတိုင်းပါရောနေမကြသေးဘူးရောဆိုပြီးပေးသွားဒါပေမဲ့ကိုအနိုင်နဲ့အမောင်းတော့မပြောတော့အမောင်းကဆောင်းအောင်ပြန်မှာဟုတ်တယ်နော်ဒီကိုဘက်ကန်ကတော့ဘက်ကန်နဲ့စကေးကဘယ်လောက်14ဝဲတက်ပေးတာ14ဝဲလုံးမှားတာဇက်လိုက်ဟာ Telegram တွေဝါထောင်းပြီး14ဝဲလုံးမှားတာလုံးဝမရှုံးနိုင်ဘူးအမှန်တကယ်ကကိုလောက် Dota 2ပွဲကိုကြည်မှုလည်းလို့ပြဘူးလည်းမရှိဘူးဒါပေမဲ့14ဝက်သတိုက်ကြမှားတာဆိုတော့ तू က14ဝက်သတိုက်နိုင်အဲ့တော့လုံးဝရောရတဲ့တင်းနှုံးနဲ့ donation နဲ့နောက်လည်းထပ်ပေးဦးမယ်ပြောပါတယ်အဲ့နဲ့ပဲချစ်လူများကန်တာကဒါကို family ကလည်းများဘက်ကန်လိုက်တာလားမသိနော်အာကြောင်းချင်းအဲ့ဒါတော့အများဆုံးပေါ့လောလောဆယ်အရှိတလားအရှိအပတ်လောက်ကမှအဲ့လိုမျိုးဟောအဲ့တော့အဲ့ဒါကတော့အများဆုံးပေါ့အမှတ်တရကတော့ခဏကအဲ့ web gam ဟာလေးကအမှတ်တရဖြစ်တယ်ကိုတက်ဆာတော့ကိုတက်ဆာတော့ဆယ်သိန်းများတယ်အတော့ဒါလို့ဒါတော့ဒါဟာတာရောဒါလို့နေရာရောက်အောင်တော့ဘာဘာတွေပြီးဆက်ခဲ့ရသေးလဲဘာတော့ဟာပေးခွင့်ရမိုက်တာအာပြောတော့ခေါ်ရတယ်တော့ဝါသနာကြီးလားချိန်ကြီးလားဘာကြီးလဲညာကြီးလဲသိရမလားဟိုဘတ်ဂျက်တီမှုကြီးလားရှင်းကြီးလားဘာတွေပြီးဆက်ခဲ့ရလဲဘာတွေပြီးဆက်ခဲ့ရလဲဆိုတော့ပြီးဆက်ခဲ့ရတယ်အများကြီးပဲအဲ့တော့အချိန်ကြီးလဲပါတယ်ပြီးတော့ဘယ်လိုပြောမလဲစော်ရင်လဲပါတယ်နိုင်တော့ဗျာကိုကတော့ဘယ်လိုပြောမလဲဒီအလုတ်ရလာရင်သိရမလားအဲသူတို့ကိုတင်းတောင်းတင်းနဲ့ထားနိုင်မယ်ဘာညာဆိုအဲသူတို့ကတော့အဲ့အချိန်မပေးနိုင်တဲ့အချိန်မှာအဲတက်တာအောင်အဲ့တော့သိရမလားအချိန်မပေးနိုင်နိုင်တာဖောက်ပြန်မယ်ဆိုရင်တစ္ဆာဆိုတဲ့စကားရှိလာမှာမဟုတ်အဲအဲ့တော့အဲ့ဒါကြီးကပေးဆက်ခဲ့ရတာရှိတယ်ရောအဲ့ဒါကြီးရှိတယ်ပြီးတော့ဘယ်လိုပြောမလဲလွတ်လပ်မှုတွေပေါ့လွတ်လပ်မှုတွေသိရမလားသူများတွေအဲ့လိုမျိုးပျော်နေပါနေတဲ့အချိန်မှာကိုကတနေ့ကို10နာရီ17နာရီလောက်လှုပ်လှုပ်နေရတယ်ဒီတယ်ဘာလို့ကိုယ်လောက်ကတည်းကမှာ streaming တခုလည်းမဟုတ်ဘူး။ဒါတနေ့ရောပါ streaming လည်းပါတယ်ဆိုတော့အဲ့တော့တနေ့ကိုယ့်ရဲ့ walking time က10နာရီလောက်ရှိရဲဆိုတော့အဲ့သူများကြီးပျော်လို့ပျော်ခြင်းနဲ့ဆိုပေမဲ့အဲ့လိုမပျော်ရဘူးကွာနော်။ပြီးတော့မိသားစုကိုအချိန်ပေးနိုင်မိသားစုနဲ့ဒါပေမဲ့ကျွန်တော်ကဘယ်ပြောငယ်ငယ်တည်းကအဲ့လိုတယောက်တည်းနေရတာမဟုတ်လည်းပါအမေပေးနဲ့တူတူနေရတာမဟုတ်ဘူးဆိုတော့အဲ့လိုပေါ့နော်သူတို့နဲ့လည်းတိတ်ပြီးတော့မတွေ့ဘူး။တခါလေသူတို့လာရင်တော့မှကိုကအဲ့လိုကိုတိတ်ပြီးတော့အချိန်မပေးနိုင်ဘူး။အဲ့တော့အဲ့ဒါတွေပေါ့အခုဒီလိုမျိုးကြီးလည်းပေးဆက်ခဲ့ why ကွာဒီလိုလည်းပေးဆက် why ဒီလိုလည်းကြိုးစား why ဆိုတော့အခုဘာ achievement တွေရ why ကိုတာဂက်ထားတဲ့ achievement တွေကဘာတွေရ why တဲ့ဟာမိန်းကုန်းကြီးကနည်းနည်း deep ဖြစ်သွားအာနည်းနည်း achievement တွေဆိုတော့တာဂက်ကိုရဲ့ okay ဟုတ်ဘူးအဲ့တော့ achievement တွေကဘယ်လိုပြောမလဲအာပထမဦးဆုံးကိုဘယ်လိုပြောမလဲ Telenor brand ambassador ဖြစ်တယ်ဒီရမှာဒါတော့ကိုလိုချင်တဲ့ဟိုပါပဲ။ဘာလို့လဲဆိုတော့ Telenor ကကိုပထမဦးဆုံးဒီဘယ်လိုပြောမလဲဒီ Facebook မှာ post တွေပါတင်ရတဲ့အချိန်မှာ Telenor ကပထမဦးဆုံးနဲ့အဲ့တော့အဲ့တခုတည်းကိုပဲကိုကသစ္စာရှိရှိလုပ်ခဲ့တယ်ဆိုရင်အဲ့ဒါရဲ့ brand master ဖြစ်တယ်။ပြီးတော့ကိုကနိုင်ငံသားမှဆိုရင် Dr. Dee Respect ကိုတော့ inspire အဖြစ်ဆုံးဒါပေမဲ့အရင်တော့ကဒီရမှာ Ninja တစ်ခေတ်ဆိုတာလုံးဝရှက်နေတော့အဲအဲ့တော့ Ninja လုံးဝမြင်းတော့ရင်သူကတင်မှာ Rebel 2ဖူးစင်း Rebel အင်ကြီးဆိုတော့ကွာမြန်မာပြည်နေညာဖြစ်ရှင်အဲရဘူးဆောင်ဟဲ့တိရမှာအဲ့လိုဘီဖြစ်ရှင်လားအဲ့တပုတ်နေပါပေးမယ်ပြီးရင်အဲ့လိုအဲ့တော့ရဘူးလိုမျိုး brand မှာတိရမှာကိုပုံကြီးပါနေအဲ့ဒါကြီးကလုံးဝကိုတက်ဆောင်ရဲ့ achievement အကြီးကြီးပဲကိုလည်းဆောင်အားကြခဲ့ရအဲ့အဲ့ဒါကြီးကိုလုံးဝတိရကိုတကယ်ဖြစ်ရှင်လားအဲ့တော့ကိုကဘယ် energy drink မှာကိုအလုံးမလုံးတော့ကိုရဲ့ target rubber တစ်ချိန်ငါလုံးဝ rubber နဲ့လောက်ရမယ်ညမကိုမှန်းလာတာတိရမှာ rubber ရဲ့ influencer လောက်ပဲဒါပေမဲ့ rubber ကနေပဲဒီလိုမျိုးဘီအစိမ့်နေပေးလိုက်တဲ့အခါမှာကိုကလုံးဝတကယ်ကုန်ယူရအဲ့ဒါကြီးတင်းမှာကိုပုံကြီးရတင်းမှာအနေနဲ့တိုက်နေပြတယ်မတိုက်နေသေးစေဒီဟိုနဲ့တိုက်ကြည့်တော့အဲ့ဒါကြီးတည်တော့ပါပဲဒီဟာအဲ့တော့အဲ့ဒါကြီးကဒီလိုမျိုးလောကရဘူးလိုမျိုးတက်တာတနိုင်ငံလုံးလောကတောက်တဲ့ brand မှာကိုပုံကြီးပါတယ်ဆိုတော့ဒီ achievement ကြီးကလောကဆောင်းကြီးအဲ့တော့အဲ့ဒါကြီးကတကယ်ကိုဟိုဖြစ်ခဲ့တဲ့ achievement တွေပေါ့အဲ့တော့အဲ့ဒါတွေဘယ်လိုပြောမလဲအဲ့ဒါမှလည်းကန်ဆိုးကျင်တော့အဲ့ဒီ rubber b announcement လုပ်မဲ့အချိန်မှာတော့အဲ့လိုဖြစ်သွားတယ်
တော့အဲ့ဒါကြီးကန့်ဆယ်သွားတယ်ဗောနော်အဲ့တော့အဲ့ဒါတော်တော်ဝမ်းနေရတယ်ဒါပေမဲ့ဝါညာထွက်လိုက်ပါတယ်ကြာတော့လေတော့တော်တော်များများတောက်ဘူးခုရှိတဲ့ဘူးရရှိတယ်အဲ။ဟိုနေ့ကတော့ဘောရာတယောက်ကလာပြသေးတယ်ဆိုတော့အဲ့တော့အဲ့ဒီ achievement ကတော့တော်တော်လေးကြီးတယ်ဗောနော်အဲ့ဒါပြီးသွားတော့နောက်ထပ် achievement တစ်ခုကအဲဟိုတလောတော့ထပ်တဲ့အဲ standing point ဆိုရဲရုပ်ရှင်ဗောအဲ့ဒီမှာကိုလိုမျိုးဘာမှအဲ့ဒီမှာရုပ်ကလည်းတည်တယ်တိုင်းပဲအဲ့လိုမျိုးလူတွေကအဲ့ဒါအဲ့ဘလိုပြောမလဲအဲ့ရအဲ့ production ကအဲ့ director ကလုံးဝကိုနဲ့ပဲရိုက်ချင်တာတိုင်းနေရာတော့ကိုကိုလုံးဝပေးတာဆိုတော့အဲ့ဒါကလည်းလုံးဝကိုအတွက် achievement ပဲတည်မှာဒီလိုမထက်တော့ကိုငငယ်တဲ့သဘောကြတဲ့တည်မှာ Bobby Sosa တို့ပြီးတော့ကိုတာရွန်တို့လိုလူမျိုးတွေနဲ့ဘယ်လိုပြောမလဲတူတူရိုက်ခွင့်အလုပ်လုပ်ခွင့်ရတာဆိုတော့အဲ့လိုပေါ့နော်အဲ့ဒါကလည်းလုံးဝတော်တော်ကြီးမအခွင့်အရေးပဲဒါပေမဲ့အဲ့ဒါမျောလင့်နားနေတယ်မှာမပါဘူးတဲ့မှာ rap ဘိုးတို့ကတော့ဆိုတာဒါကိုလုံးဝလိုချင်တယ်မျောတင်တာဟောရဲ့ surprise ကြီးတဲ့ရုပ်ရှင်ရိုက်ပါဆိုအာပါတဲ့တော့ဒါပေမဲ့တင်းမလားပေါ်ကိုလည်းကောင်းဆုံးလောက်တော့လောက်ခဲ့တာပဲဒါပေမဲ့လိုအပ်ချက်တွေတော့ရှိမှာပေါ့နော်တော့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 ဆောင်းခတ်တယ်ကိုကိုလောက်ခဲ့သမျှအလုပ်ထဲမှာအဲ့တရုပ်ဆောင်ရတာတော်တော်ခတ်တယ်လည်းမပါအဲ့တော့တော့9ရက်10ရက်လောက်ရိုက်လိုက်ရတယ်ဆိုတော့ကမှတော့3ရက်4ရက်လောက်နေမှာသဘောတရားနည်းနည်းသဘောပေါက်တယ်အဲ့တော့အဲ့ဇာကားကိုကြည့်ရအဲ့လိုနောက်ပိုင်းစင်းစင်းမှာနည်းနည်းလေးလူကနည်းနည်းသဘောပေါက်လာသူအလုံးလုံးတဲ့ပေါ့ပြေဆောင်ကောင်းနဲ့နောက်ဆိုင်ကိုနောက်ပိုင်းစင်းစင်းမှာနောက်ပိုင်းစင်းနေမှာတဲ့ perfect 3ရက်လောက်ကနားတော့မပါဘူးပြည့်သူတို့အလုံးလုံးတဲ့ပုံနဲ့แล้วจำมาไอ้โกตารันโนอ่ะไอ้มาสเตอร์ตัวอ่ะไอ้ดไรเตอร์ริอ่ะอกลงมาดีโลดีโลดีโลสมมุตินาวายซีนนี่มาเนเน่ลัดหั่นรู้ยาฉิซีนเนี่ยตลอดซูเลยเอออะไรดีอ่ะတော့ไอ้รู้ป่ะโกตะแกผิดฉิงแก่ได้อะชีฟเมนต์นี่ป่ะเอออะไรมีว่าတော့ดีอะกู1 days back ป่ะ1 days back เนี่ยมากูอ่ะบลูเบฟิเนี่ยမြန်မာနိုင်ငံမှာตลอดดี salary ညားเลยป่ะเนี่ยเออจะ salary ผิดได้มั้ยဘရမ်ဘက်စာမဖြစ်ဘရမ်ဘက်စာကမင်ဂိတ်လာမသိအော်တို့ထိုးရတယ်မှာဘရမ်ဘက်စာကြောင်ညာမဟုတ်လားဝက်ဘ်ဆိုက်ရောက်ဝင်တဲ့ခါကျဝက်ဘ်ဆိုက်ထဲမှာပါလားပါတယ်မဟုတ်လားမပါဘူးတင်တယ်အခုတော့မရှိတော့အခုတော့မရှိတော့အဲမပါဘူးမပါတော့ဘူးသူကကင်ဗင်ဂိတ်နဲ့ဟိုပါအီဗာအယ်ဖီနဲ့ဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါပေမဲ့အဲ့လိုပေါ့ salary ရစတရီမာထဲမှာကျွန်တော်လူတွေမသိစတရီမာထဲမှာတော့ကိုကတော်တော်များတယ်တဲ့မပါဟုတ်တယ်အဲ့တော့ကိုရဲ့ salary ရနည်းအဲ့ဒါနော်အဲ့တော့အဲ့ဒါတွေကတော့ achievement တွေပါပြီးသွားတော့ဘယ်လိုပြောမလဲကိုလိုချင်တဲ့ဥမာကားတွေပြီးတော့ဒီလိုကိုလိုချင်တဲ့ဘယ်လိုပြောအရာအောင်ကိုကြိုးစားပြီးတော့အဲ့တည်းမှာကိုအားနဲ့ကိုရလာတာဆိုတော့ဥမာကိုဖန်တဲ့ဉာဏ်ဝယ်လိုက်တာပဲဖြစ်ဖြစ်အယုတ်တယုတ်ဝယ်လိုက်တာပဲဖြစ်ဖြစ်အကုန်လုံးကတော့ကိုအတွက် achievement တာဝတာဝတာဘာလို့လဲအဲ့တည်းမှာကို achievement တွေဟုတ်ကြီးရဲ့ achievement တွေဟုတ်တယ်ဟုတ်တယ်ခဏခါဟာတွေအဲ့တည်းမှာဟိုဟာတွေပေါ့ဒါပေမဲ့ကိုဥမာကားတွေဝယ်လိုက်တာပဲဖြစ်ဖြစ်ဖန်တဲ့ဉာဏ်ဝယ်လိုက်တာပဲဖြစ်အယုတ်တယုတ်ဝယ်လိုက်ဘာအရာတန်းကကိုအတွက်အဲ့လိုပြောကိုကကိုကုန်းယူတယ်အဲ့လိုတယ်Yeah. Yeah, I'm going to achieve. ဟုတ်ဆိုတော့အခု achievement เนี่ยဒါပြည့်တဲ့ဟာလေးပြည့်ဆိုတော့နောက်ထပ် target achievement တွေဘာကြီးရှိအောင်လဲ။အဲဘာရအောင်အခုစူးစမ်းနေလဲ။အဲဟဲ့လို့ဘာရအောင်စူးစမ်းနေလဲဆိုတော့လောလောဆယ်တော့ဒီအိမ်ကဒါငှားတာငှားတာဆိုမဲ့အဲ့လိုကကိုယ့်အပိုင်အိမ်လေးတစ်လုံးတော့ဝယ်ဖို့တော့ရှိရယ်။ condo လေးပဲဖြစ်ဖြစ်ပေါ့နော်။အဲ့ဒါလေးတော့ရှိရယ်။ဒါပေမဲ့နောက်ထပ်လိုချင်နေတာကတော့ GTR GTR 35ဒါပေမဲ့အရင်ဈေးနဲ့1000က2000လောက်ဆိုတော့တော်ဝင်ပြည့်ဝလိုက်လို့ရတယ်ဒါပေမဲ့အခုကမရတော့4500တွေပါဖြစ်နေတာကြတော့ဟာ4500ကြီးကြောင့်ဘယ်လိုရှားမှာလဲဩကိုလေးရှားမတော့အတုံးကလည်းတန်းတာပေါ့ကွာ4500အရင်ဈေးနဲ့ဆိုရင်တော့ဒါကိုစုတာလေးပါလေးနဲ့တော့ဖြစ်နိုင်တယ်1000လောက်ဆိုတော့ဟိုကေဒါဝယ်လိုက်လို့ရတယ်ဒါပေမဲ့4000ကျော်သွားတာဒီကနော်ဘယ်လိုလောက်အောင်လဲပေါ့ကွာအတုံးတန်းနေတော့ပြဿနာမရှိဘူးလေနော်အဲ့တော့အခုတော့ဆိုတော့အဲ့လို GTR လိုချင်တယ်ဒါမှမဟုတ်အခုကို့မှာကားနှစ်စီးရှိတယ် Felix ဒီရဲ့ Market 2010နှစ်စီးရှိတယ်အဲ့တော့နှစ်စီးရောင်းပြီးတော့နည်းနည်းလေးဖြစ် BMW လေးပဲဖြစ်ဖြစ်ပေါ့2000နဲ့ကားလေးပဲ4000နဲ့ကားကြီးရတော့ဘယ်လိုမှမတတ်နိုင်အဲ့တော့အဲ့လို2000နဲ့အခု BMW လေးပဲဖြစ်ဖြစ်အဲ့လိုကားကောင်းကောင်းလေးတော့စီးချင်အဲ့လိုလေးတော့လိုချင်နေလောလောဆယ်အဲ့ဒါပြီးတော့မှပဲ GTR ပေါ့နည်းလောလောဆယ်တော့နည်းလန်းဟွာ GTR ကြီးอ่ะအဲ့တော့အဲ့နောက်တော့ကားကောင်းကောင်းလေးတစီးအဲ့လို upgrade လုပ်ချင်တယ်ပြီးတော့အဲ့လိုပေါ့အိမ်လေးတစ်လုံးပေါ့နော်ဒီအားတော့အဆင်ပြေတယ်ဒီကငားထားရတယ်ဆိုတာဘယ်လိုပြောမလဲဒီတိုင်းဆိုရင်တလောက်15သိန်း15သိန်းဆိုရင်တလောက်200ကျော်လောက်ကြာမယ်ဒါပေမဲ့တစ်နှစ်လုံးကပေါ့ sorry တစ်နှစ်ဆိုရင်200ကျော်လောက်ကြာပဲတစ်နှစ်လုံးကလည်းတော့မဆိုးဘူးလေဒီလားဒါပေမဲ့ဒီလိုနေရာမျိုးကြီးကိုစောင့်မယ်ဆိုရင်ကတော့ဒီခေတ်ပုံမှာ4000 5000လောက်ကြာဟုတ်တယ်အဲ့တော့မစစေးရောအင်းစေးရောတက်အဲ့တော့အကုန်တက်နေတော့စောက်ရတာမကြိုက်အဲ့ဒါကြောင့်ဒီလိုလေးကိုငားပြီးတော့အစ်မဒါဆို work space ဆိုရရတယ်အများကြီးလုပ်လို့ရတယ်ဆိုတော့ဒါလေးကကျွန်တော်တို့အဆင်ပြေအဲ့တော့အဲ့ဒါရယ်ပြီးတော့အဓိကတော့အဲ့လိုပေါ့ဝယ်အိမ်လေးတစ်လုံးနဲ့အဲ့လိုနောက်ထပ်ကားကောင်းကောင်းလေးတစ်စီးလိုချင်အကလို့စီအဲ follower ဘာညာ target ရောအာ follower ကလုံးဝမလုပ်တော့တဲ့ follower ဘာလဲ follower 1.7 million ရစားတယ်ရင်းနဲ့ကြားလာလေ viewer 200 300ဘာမှမလုပ်ရနေလိုက်တော့ဒီတော့အခုက
เนี่ยมาอตองเนี่ยวิวอ่ะอายยาแหละ follower ไม่รู้สุดแล้ว follower นี่อ่ะติดพี่แล้วไม่ไม่ใช่หรอกสุดแล้วคันซ่าอ่ะล่ะเออเอาโตร์เก็ตเยอะแล้วไม่ใช่ตัวตั๊กก็ลงอ่ะไม่เหมือนเนาะโหยกูเราตะแตนว่ะตะแตนลงอ่ะแชร์กูแล้วตะแตนตั๊กทาเนี่ยไอ้สิกูก็ล่ะ950 950บ่มีเนี่ยไม่มีดิโหเป็นสิ้นกันแล้วจ้ะจ้ะเอ๊ะนี่แหละตัวกู follow 900สิอ่ะเว้ยวิวอ่ะบลัคสิเออเดี๋ยวๆ900สิเยเออวิวอ่ะบลัคสิวันนี้900สิไอ้หรอวันนี้ไอ้นี่ซ้อมเลยอ่ะ900หยอดตัวไม่อ่ะหรอไม่อ่ะหรอเออตัวนี้อ่ะทรัมป์ขึ้นนี่ได้เกมโซ่มาตัวอ่ะดิอ่ะมาไลค์จิตัวอ่ะอะไรอ่ะตาซูโอลี่แอปเนี่ย100ใช่มั้ยโซ่อ่ะโอลี่แอปเนาะเกตเตนเนี่ยโอลี่แอปเกตเตนเนี่ยเกตเตนเนี่ยบ่ไม่อยู่ว่าแม่งโลกอ่ะอีเสกนั้นแล้วว่าติดอ่ะจ้าแล้วหุบว่าซูเลยแล้วถ้าสตรีมเมอร์เด้มาบ่เนาะองค์ตาองค์ยุคใหญ่กูจองใหญ่กูนี่กูอ่ะละทุ่ยอยู่ว่าตัว3500แล้วเว้ยนะ5500แล้วเว้ยสิอ่ะบ่อ่ะอะคือแล้วแต่ซ้ายนี้โหซ้ายนี้เนี่ยเขียนตัวซ้ายนี้ไม่มีอ่ะหมอป่ะเนาะเนาะดีจอญาย้ายได้เนี่ยป่ะเนาะโหแต่ว่าโหตลอดมาแล้วไม่ดีกูแล้วแต่กูแล้วจอญาตะป่วยเลยมาตะคู่ไว้ย้ายกูอ่ะอ๋อแต่ยุคสินนี่แล้วไม่ย้ายกูจอญาแล้วย้ายไม่ย้ายกูสอบาดิแค่แค่เลยทั้งหมดจีจาดิบาดิสิเลยทั้งหมดพี่บอกบาดิบาดิเออจอญาคนน่ะเปิ้ลว่ายุคสินย้ายย่าอ่ะกูตัวอักแค่ตรงเว้ยแต่จอญาย้ายย่าล่ะแหကျွန်တော်အဲ rebel b ရဲ့တော့အဲ့လိုဟောဒီတပ်ပုံဟိုပါ plane မှာပါဖို့အတွက်တပ်ပုံရိုက်ရတာဆိုတော့ဘယ်နှနိုင်ကြလဲဆိုတော့6နိုင်ကြဒါပုံကထွက်သွားတာအဲ့ post က3ပုံနဲ့အဲ့3ပုံလေပိုက် plane design 3မျိုးပေါ့ silent ပါလိမ့်မယ်3ပုံနဲ့အဲ့ဒါကိုရိုက်တယ်6နိုင်ကြအာတပုံ2နိုင်တော့အဲ့ဒါအဲ့ဒါဟောသိတာကိုလည်း energy ထည့်ထည့်ဆိုတော့သူကတက်မှာ energy drink ဆိုတာတက်မှာလုံးဝ energy ပါဖို့လို့ဆိုတော့ကိုလည်းထည့်တာဒါပေမဲ့အဲ့ဒါဟိုမှာအဲ့လို6နိုင်လောက်ကြအဲ့ဒါလုံးဝကိုယ့်ရဲ့ကြော်ညာရိုက်ခဲ့တဲ့နေရာမှာအဲ့ဒါအကြလုံးဝ rebel ကအဲ့ဒါနဲ့ brand ဆိုတော့တော့အေးသူကလည်းဘယ်လိုပြောမလဲမချင်းနဲ့မချင်းပေါ့နော်ဒါပေမဲ့ကွာလေတဲ့မှာလှုပ်ချင်နေတော့မရဘူးလေတရားရတာပဲအဲ့တော့ပိုးရဲအဖွဖွေးရဲအောင်သူရဲတော့ဟိုတာ industry တစ်ခုစီကတယောက်စီပေါ့အဲ့တော့ကွာတော့6နိုင်လောက်ကြတယ်သူတို့ကတော့ကြောက်အောင်တော့မသိအဲ့တော့ကွာအမှန်တရားအဲ့တွန်ညာရိုက်တာအဲ့ဒါ6နိုင်လောက်ကြအဲ့ဒါတော့အမှန်တရားပဲအဲ့လိုတော့ရိုက်လိုက်ရအိုကေဒါပေမဲ့တွန်ညာတော့မတော့ဘယ်လိုပြောမလဲဟိုလိုပလင်းမှာပါဖို့ပဲရှိသေးတယ်ဟိုလို announcement တွန်ညာတက်တက်ရှိသေးတယ်อ๋อนานๆတကယ်ရိုက်မယ်တကယ်ဟုတ်မယ်ဆိုထက်ရအောင်ပဲတက်ရအောင်ပါထက်ရအောင်အဲ့ဒါတော့အဲ့လို15နေပါချရနေဟိုစင်းကစောက်ရဲမိုက်ကိုကလုံးဝအဲ့လိုစူပါဟီးရိုးလုံးဝကွန်တိန်နာတွေဈာထဲမှာရိုက်ရအောင်လုံးဝစကရစ်ကြီးကစောက်ရဲမိုက်တယ်ဇလန်ကြီးကတော်တော်မိုက်တယ်ကိုအဲ့မှာ15ချိန်နေ15ချိန်မြောက်အဲ့နောက်3ရက်လောက်မှာအဲ့လိုအာလန်ဒိတော့စကရစ်တော်တော်မိုက်တယ်အဲ့ဒါသူကဟိုတပ်ဖို့မရိုက်တာပဲရှိသေးတယ်6နာရီတော့ပါဟိုလိုတကယ်တင်းမီမာနေပါလွဲ့မှုကြောင့်ညာမရိုက်ရသေးဘူးအဲ့ဒါတက်လာအောင်မှအဲ့မရိုက်လိုက်ရအောင်အော်one day ซาวันเนี่ยบ่ล่ะเอ้ออะกูเว็บบูจีนี่เปลี่ยนละพอป่ะก็ต้องจูซ่าดีกว่าอ๋อแต่งไอ้ลุยนี่แบรนด์หมดเลยพี่ล่ะบักว่าเว็บบูจีนี่ใช้ได้แล้วขอเดี๋ยวตลอดขอเดี๋ยวกูอ่ะบลูเบอร์เลยดีตะคู่ลงไปด้วยกูดีตะคู่เนี่ยแหละลงชินเนาะเออติสสารสิอุ๊มากูเทลีนอลเทลีนอลแหละอย่า तू ลงไม่ลงเนาะอย่ากูตะชาแบรนด์เนี่ยไม่ลงกูอ่ะลงอ่ะเออสรอกอะกูแลสร้างนี่มาเนี่ยตุ๊ดๆอ่ะเว้ยตุ๊ดๆอ่ะเว้ยโอเคแต่พี่เนี่ยเราไม่ได้หรอมะเราพูดใจเราพูดเหมือนกันนะแต่เราพูดตะคาย้ายไล่ดิเออองค์ษาโพสต์เป็นปาร์ตี้ญาติဆိုတော့โอ้โพสต์โพสต์จอญญานี่ย้ายไล่ดิอ่ะไอ้เราเปียวโพสต์ก็นี่แหละ3 6เออไม่ใช่ซ้ําแล้วอ๋อเหมียวๆเนี่ยคนย้ายหูล่ะบอกว่าจ้ะแล้วน่าจะมีอ่ะว่ะดาพาร์ทเนอร์นี่ว่ะเนาะอ่าอ่าเซ่เลยอันนี้น้องก็ยังน้องก็ไม่รู้ได้หรอมั้ยเนี่ยนะだแม้อะกูโหบันด็อกบล็อกมาตุ้ยไล่ได้วะเนาะบันด็อกบล็อกมาอาบ้าไว้วายญาติคือว่าญาติอาบ้าไม่ได้วายเนี่ยว่าชินญาติเนาะชินญาติก็ย่าบาเลยย่าบาเลยเอาล่ะดีแล้วมั้ยตีจานี่ตลอดเมมเมเลยตีบาเลยดาติมาตะไนงะลงตีได้เลวะเฉ็ดสุเพชรเลวะเฉ็ดน่ะเลวะเฉ็ดだแม้กูตีเนี่ยเลวะเฉ็ดสรดาแม้กูไรกว่าทุบปะไล่ไปซะดากูเมยเมยโลสิบเปียวะเนาะๆๆเอาได้ๆๆเออนอกบ่าวตุ้ยแก่ได้เอาตุ้ยแก่ได้เฉิงนี้นี่บานี่ญาณี่มัดยะตุ้ยแก่ได้เฉิงนี่ตัวกูอ่ะไอ้หลูบ่กูบดุกูมาไอ้สตาร์ไม่ไปกูสเปนมาเด้มาต้องมาทําอูซออ๋ออันนี้ล่ะสออ่ะไอ้หลูสตาร์ต้องไปพี่รอตะชิ้นซอตาวินกว่าผ่อนนั้นจ๋านะเออไอ้อะไรนี่รอซ่าแล้ววะเออโฮโลยี้ตี้ดำมาดงสู่พี่รอทุ่งไม่ปะไล่อูซอล่ะกูอ่ะชื่อมาหมั่นวะไอ้ซอชื่อมาหมั่นวะเด้มาบาเปียมันก็ไม่ติดอยู่ติดป่ะลูกเนี่ยก้วยว่าเลยบาญาไม่ติดว่ะだแม้บาเปียรู้นอกป่วยมาติดอ่ะเจ้าเนี่ยอันตรายสิพี่ก็กว่าติดมาญาติญาติเนี่ยแหละผิดเนี่ยทุบปะลงอ่ะเลยไม่เอาทุบปะเนี่ยติดมาเนี่ยญาติญาติดำแม่ดิบาเนี่ยลาออกมั้ยสรุป
အဲ့တော့ဘယ်လိုပြောမလဲတေချာဖြစ်သွားမယ်အချိန်တိုင်းအခုထိကိုစောင့်အဲဒါပေမဲ့ဒါတော့ပါဒါတော့မှာပါဒါတော့မှာနည်းနည်းတေချာနေပြီဒါတော့မှာဆိုပါနံပါတ်2တဲ့ကိစ္စပါမော်လည်းအဲ့လိုတည်းမှာတုံးဆိုပြီးတော့ထုတ်ပြတာပါပြောလို့မရအောင်ဖုန်းကြီးဝတ်တဲ့တော့ပြောပြီးမဟုတ်တော့တော့ဒါအတည်းဒိုင်ဆိုလေးပဲထင်နေတာအခုဖုန်းကြီးဝတ်တဲ့ vlog မှာတော့မှာသူကတည်းမှာသူကတမိသားစုလုံးနဲ့တွေ့ရတော့မှာအဲ့လိုပါတကယ်တော့နောက်ဘာလို့ဥစ္စာချိုးတဲ့နော်ဟောကညာဟုတ်တယ်အဲ့ဒါအဲ့ဒါအဲ့လိုလိုင်းနော်အဓိကတော့ပြင်ကပြောသလိုပါပဲသိရမလားဘာဖြစ်မှန်းမသိဘူးဆိုတော့အဲ့လိုပြောတင်းအဲ့ပြီးလိုင်စင်းပြတော့လည်းမရဘူးဒါလားရဆိုးတယ်အဲ့ရချိဖားတယ်သာကပြောလို့ကောင်းတယ်ပြောလို့ကောင်းနေပြီလေအဲ့တော့အဲ့လိုပါပဲဘယ်တော့အဓိကသိရမလားဘာဖြစ်မှန်းမသိဘူးအနာမည်ကြီးရဒါပေမဲ့လေဒီခေတ်ကြီးထဲမှာ ABC လက်သိမှာပါအဲ့လိုမျိုးသိရမလားတေချာချစ်သူကြီးသားရှာတာ sorry ရပေါ်တယ်ဟုတ်တယ်အဲ့လိုချစ်သူကြီးသားရှာတာအပေါ်ကရှာတယ်အရန်ခတ်ပေါ်တယ်အဲ့တော့ဒီကြောင့်ရကော်ဖန်အင်းကြောက်ကြောက် script not that ထောက်တော့ထုတ်ပြလိုက်ပြီအမ်တောက်တော့ပြရတော့ပြရနေတော့တော့ဘာအဲ့လိုမနေ့ကဖုန်းကြီးဝတ်ပဲကြောင်ဘာတော့ဖုန်းဘာတော့ဖုန်းကြီးပဲဝတ်ပြစ်သွားတယ်ဘာကြောင့်ဖုန်းကြီးဝတ်တာလဲဆိုတော့အဲပြောမယ်ဆိုရင်တော့ဥမာဒီနှစ်ပေါ့နော်ဒီနှစ်နဲ့အဲ့လိုရှင်းနှစ်နဲ့ကြားထဲမှာဘယ်လိုပြောမလဲကိုကအဲ့လိုအမြင့်တနေရာကိုအဲ့လိုရောက်တင်းတော့မရောက်ဘူးလို့ခံစားနေရပြောအကြဘက်ကိုရောက်နေရဟုတ်တယ်အကြဘက်ကိုရောက်နေတာဆိုတော့အဲဘာလို့ရောက်နေရလဲပေါ့ဒီမှာကိုလည်းလှုပ်တော့ကြိုးတော့ကြိုးစားနေရပဲဒါပေမဲ့အဲ့လိုဥမာပတ်စံဒီပါရရတယ်ဆိုလည်းရတယ်ပြီးရင်ကုန်သွားတယ်ရတယ်ကုန်သွားအဲ့လိုပဲဖြစ်အဲ့တော့အဲ့လိုအမြင့်ကိုရောက်တင်းတော့မရောက်ဘူးလို့ခံစားရတယ်အဲ့နဲအဲ့လိုအပူတယောက်ကအဲ့နဲဘေးတင်သွားမေးမလားဘောအဲ့နဲโอเคဘေးတင်သွားမေးမလားအဲ့တော့သူကသူအတီးတယောက်ကအဲ့စင်ကူမှာနေတာအဲ့လိုအယုံကြည်မရှိဘူးတဲ့ဒါပေမဲ့သွားမေးတော့အဲ့ဘေးတင်ရှားလုံးမှန်နေတဲ့အဲ့နဲသွားမေးကြည့်မလားဆိုအေးသွားမေးကြည့်သူလည်းမေးနေတယ်ဆိုတော့အဲ့နဲကိုလည်းလိုက်သွားလိုက်သွားတော့အဲ့လိုသူပြောတာတော်တော်များများမှန်တယ် facts တွေရတယ်ဟောကိုကဒီလိုမျိုးဥမာကိုရဲ့အဖေအမေအလုပ်ကိုလုပ်လို့မရဘူးပါတော့ကိုတကယ်လည်းစိတ်ဝင်လားအဲ့တော့အဲ့ဒါလည်းမှန်တယ်ပြီးတော့ကိုလုံးဝမဲ့အလုပ်ကအဲ့လိုပါဇက်နဲ့ပတ်သက်ပြီးတော့အဲ့လိုအနုပညာနဲ့ပတ်သက်ပြီးတော့အဲ့လိုမျိုးတွေပါတယ်ပြီးတော့အဲ့လိုပေါ့ဘာလို့အဲ့လိုအမင်းကိုသူကတဟားတဲ့ဟောတာအဲ့လိုပေါ့အမင်းကိုရောက်တဲ့တော့မရောက်ဘူးပါဘာလို့လဲဆိုတော့သူကအဲ့လိုရဟန်းယုတ်ကိုပိုက်ဆိုင်လာပြီးတော့အဲ့လိုဂျန်နာကနိုးပိုက်လာပြီးတော့အဲ့လိုရဟန်း3ကပြည့်အောင်မဝစ်လို့တဲ့အဲ့တော့ရဟန်း3ကပြည့်အောင်ဝစ်ဖို့တော့လိုတယ်တဲ့အဲ့တော့လိုပြောမယ်ကိုလည်းအရန်ယုံကြီးတော့မဟုတ်ဘူးဒါပေမဲ့ကိုပဇင်းမတက်တယ်ဒါကိုရင်ဘဝနဲ့ပဲရှိတယ်ငငယ်ကတော့ဝက်တယ်ကိုယ်၄-၅ကောက်လောက်ဝက်တာရှိတယ်ဒါပေမဲ့အဲ့လိုဖုန်းကြီးဝက်တာကြာစပန်ကတော်တော်ရှိနေ၅နှစ်လောက်ရှိနေဆိုတော့ Okay ဒါသူမှန်နေမမှန်နေရတော့ဒါနောက်မှာပေါ့နော်ဒါပေမဲ့ကိုလည်းသိရမလားဒီစပန်အရှိကြီးကိုပြင်းနေပြီအဲ့ဒါနဲ့ Okay ဖုန်းကြီးဝက်လိုက်မယ်ဘာလို့လဲရှေ့ရက်တွေကလည်းအရန်ပင်မန်းတာတွေလည်းရှိအဲ့တော့ခဏအနားယူရလို့ဖခင်တရားကတော့ဘယ်လိုအရန်လုံးတဲ့တဲတော့မပါဘူးဒါပေမဲ့အဲ့ဒီမှာယင်ထဲမှာတော့အများကြီးရှိတယ်ဟိုကဘသူ့ကိုမှမယုံပါဘူးမကောင်းတာမလုပ်ဘူးတည်ရမလားကိုကကိုမှန်အောင်ပဲနေတယ်ဆိုတော့အဲ့လိုမျိုးပေါ့နော်အဲ့တော့ဘယ်လိုပဲဖြစ်ဖြစ်တော့အဲ့လိုပေါ့ဘုံကြီးတော့ဝစ်တင်နေထင်းနေပဇင်းတော့တက်ရမယ်နဲ့ဟုတ်တယ်ကိုလည်းမတက်ရသေးဘူးဟုတ်လားအဲ့ live ဝင်လေအားပါလေပြီးစမင်းမျိုးနေတာဟုတ်တယ်အေးမင်းစတဲ့ကောင်ရှိသေးကိုလည်းငါးနှစ်ရောက်တာဟာဟုတ်လားဘာလို့ဒီမှာရတည်နေပြီပါငါဆိုရင်လည်းအကောင်းဆုံးရှိသေးဟုတ်လေဒါပေမဲ့အဲ့လိုပေါ့လိုအပ်တယ်အဲ့လိုသူပြောတာလည်းအဲ့လိုဟုတ်ရောဟုတ်လားဟုတ်လားအမြင့်ကိုရောက်တဲ့ဘယ်လိုပြောမလဲဒါဘုံကြီးဝစ်သွားတော့ဟိုဘလူဝိတ်ကနေတည်ရမှာနည်းနည်းတစ်စိတ်သက်သွားကဲနည်းနည်းတော့ဟုတ်လေသုံးသိမ့်ဝင်မှာမလားဒုတိယကြိမ်လိုက်ဝင်မယ်လေအင်းဒုတိယကြိမ်အခုက9လပိုင်းဒုတိယကြိမ်ကမွေးနေ့ထပ်ဝင်ဖို့တော့စဉ်းစားထားတယ်မွေးနေ့ကပဲတော့မွေးနေ့က9လပိုင်း9လအေး9လပိုင်းဆိုရအောင်9လပိုင်းပြီးတော့အဲ့လိုတော့ New Year 12လပိုင်းတော့အဲ့လိုမျိုးတော့ဝင်ဖို့တော့စဉ်းစားထားတယ်ဘလူ EPP ကတော့လည်းမဟုတ်ဝင်တဲ့အချိန်တော့တည်ရမှာတရားစာအုပ်တွေပါဖြတ်မယ်တရားတွေပါနားမယ်ခဏအနားပေးမယ်ဘာလို့လာမနာတိုက်တာဟောဒီကနေနေညာနဲ့မှန်သွားတဲ့ပြဿနာရယ်ဆိုရင်ဆိုလာနေနေညာကြီးနဲ့မှန်အောင်ပြန်စရင်တော့အတိုင်ပတ်ပဲအဲ့ဒီကတော့ရှိညာကပိုက်စားရင်စားဖို့တော့ခေါက်ဆုပ်ကလေးပိုင်းလာကတ်လိုက်ခေါက်ဆုပ်စားလို့ရဘယ်လို့ရမှာမရဘူးမရဘူးမမရဘူးဘာလို့အတုပ်ပါညာမရဘူးလေဒီချိန်ပဲရလीဟာစားရနေနေတိုင်းလောက်ကနိုးတာပိုက်စား9ရက်လောက်တော့ဝေဖို့တော့စဉ်းစားတိုင်း9ရက်လောက်ပေါ့အဲ့လိုနည်းနည်းအနားပေးပြီးတော့လူတွေနဲ့ဒီမှာ log in နဲ့အဝေးဆုံးသွားပြီးတော့အေး log in တွေကတော့တရားနဲ့ဒီမှာလုံးဝပျော်ပြီးတော့ပြန်မလာတော့လိုက်ပါလေဖြစ်နိုင်တယ်ပြောပြီးပျော်ပါဘောအဲ့လိုမျိုးလည်းဖြစ်နိုင်ပြောလို့တော့မရအဲ့တော့ဘာလိုက်ဝင်နောက်လိုက်ဒုတိယတစ်ခေါက်လိုက်ဝင်လေဝင်ဒီဒီခါကတော့ပဇင်းတက်တာဆိုဒီခါကလူကတော်တော်စုံနေချီးပါလို့လည်းပါတယ်ပြောကိုညီရည်လည်းပါတယ်အကုန်လုံးကတော့ပဇင်းမတက်သေးဘူးအဲ့ဒါကြောင့်စဉ်းနပွဲနှစ်ယောက်တည်းကပါဝင်လိုက်တော့နှစ်ယောက်တည်းအဲ့တော့ညအဲ့လိုပါဘိုးလိုဘေးတင်းဟိုလိုလှုပ်ဖြစ်တယ်လို့တော့မဟုတ်ဘူးကိုလည်းတကယ်ဝစ်တင်တယ်လို့တော့ထင်တယ်
အဲ့တော့ဒါစင်းရမတက်ရသေးဘူးဆိုတော့တည်ရမလားအဲကန်နေပြန်နေတော့ဘာညာဝတ်တင်နေတို့အဲ့ပေါ့ပြောကိုအဲ့လိုပါဒီနေ့တဲမှာအဲ့လိုအကြပတ်လည်းများနေရဆိုတော့လေအကြပတ်များနေတော့ကိုယ့်ရဲ့လုံးရဲ့နေကြောင်လည်းပါတော့ပါပါတယ်ဆင်းရောဘာညာတိုက်လို့ဒါမဲ့အလုပ်ကတော့လုံးနေရပဲအမဲအဲ့လိုအမြင်ကြီးမရဘူးဒါမဲ့တည်ရမကိုကမြင်ကြီးသွားကျင်တာဆိုတော့အဲ့တော့အော်ပုံမှန်ဝိုင်းရမစောက်ကြည့်ကြအောင်ရောက်တယ်မသိဘူးဆိုတော့ဆရာဟုတ်ပါတော့ကိုယ့်လုံးရဲ့နေကြောင်လည်းပါပါတယ်အမဲတည်ရမဒါမဲ့ပြောရမလားကိုယ်လည်းအမားတွေကနေတော့ပြင်ဆင်လူတိုင်းမမားတာတော့မင်းတည်းရမှာအဲ့တော့အမားတွေကနေတော့ကိုကတော့ပြတ်တော့ပြင်ဆင်တူတယ်နောင်နာရပြီးတော့လေဒီနိုင်မှာတော့အဲ့လို stack ဖြစ်မနေဘူးအဲ့တော့ကိုကဘောအမြဲတမ်းကောင်းအောင်လို့တော့စကြိုးစားနေတာတနည်းမုံတနည်းနဲ့ပေါ့ကောင်းတော့အဲ့တော့ yeah အခု streamer လုပ်မဲ့လူတွေရောအခုအခုမှ streamer စလုပ်မယ်ဆိုတဲ့လူတွေတော့ဘောအခု streamer စလုပ်နေပြီ view မရှိဘူးတော့ gaming ဆော့နေတာကျွန်တော်တည်းမလားဟိုကျွန်တော် mobile လက်ဆော့ PC ပဲဆော့နေတာဘာပဲဆော့ပါလေကျွန်တော် gaming ပဲဆော့နေတာ view မရှိဘူးလို့အခုမှ streamer စလုပ်မယ်လို့ဆိုတော့ဆိုလူတွေတော့ပြော view တက်လာအောင်တော့မဟုတ်တခုတိုးတက်လာအောင်ဘာညာကိကဘာလုပ်တဲ့လဲတော့ပါအဲ့လိုလဲဆိုတော့ဒီကငါတို့ပါအဲ့လိုမလုပ်တဲ့တော့ streamer မလုပ်တဲ့တော့ဆိုတော့ streamer ကတည့်ရတိုင်းမှာကိုတွေတော့ရက်ပြန်ပြင်ပြအဲ့ကျွန်တော်အဲ့တော့နောက်အသက်တွေကတိုးဆိုတာသိရမလားတော်ရီကိုခတ်နေဘာလို့လဲဆိုတော့အကောင်ကသူခင်းနေသူသွားတာကိုဒီမှာကိုရီစတရီမာတွေဆောင်းဟောတဲ့အချိန်ကပူပဲတစ်ချိန်ပူပဲတစ်ချိန်ရသေးတယ်အကောင်ကအိမ်မှာနေတာဆိုအဲ့ခက်ကလုံးဝစတရီမာတွေခက်အကောင်ကဖုန်းပဲထိုင်ပို့ပြီးဆိုထိုင်ချင်းအကောင်ကစတရီမာတွေခက်မိသွားတော့အကောင်ကဒီကြားထဲမှာဒီမှာ DJ ခက်ဖြစ်သွားအဲ DJ ခက်ဖြစ်သွားပြီးတော့အကောင်စတရီမာတွေဘက်မှာကြည့်လိုက်ရင်အကောင်ကရက်ကန်နေတယ်ဒီမှာအတုံးတန်းနဲ့လူနဲ့ဒီမှာဟိုးလိုတကယ်ဒိတ်ဒိတ်ကြေးကြီးတွေရတယ်မရှိတော့ကိုရီလည်းတိုင်ပတ်နေတာဆိုတော့အဲ့တော့မလွယ်ဘူးလို့တော့ထင်တယ်အဲ့ရန်ရောဒီအကြီးကို focus မလုပ်စေချင်ဘူးအရန်ဖြစ်ချင်တယ်မင်းအောင်ကျွန်တော်ကတော့ stream မှာဖြစ်ချင်တာဆိုရင်တော့လဲရတယ်လို့ကို stream ချင်တာဆိုရင်ပြီးတော့နော်ဒါရေးစရနေဘူးဆိုတာသိရမှာဟုတ်ဘယ်လိုပြောမလဲ stream မျိုးအချို့တွေကြတော့သိရမှာဒီအားနဲ့အတမွေးဝမ်းကြောင်းလုပ်ချင်တာအတမွေးဝမ်းကြောင်းလုပ်ချင်တာဆိုတော့ဒီအားနဲ့ပတ်စံပြန်ရဖို့လို့ဟုတ်အဲ့တော့ပတ်စံပြန်ရဖို့လို့ရဲဆိုတော့မတန်ဘူးဆိုရင်တော့အဆင်မပြေဘူးအဲ့တော့အတော့နဲ့မတန်းတော့အဆင်မပြေဘူးဒါမှမဟုတ်တချို့တွေရတယ်သိရမလားအကေတွေအဲစတဲ့ဝေးကဒီတိုင်းပဲ for show လောက်တာဂျပန်လူတို့ဘာတော်တော်ဘာဟဲ့အဆင်ပြေတယ်အဲ့ဆိုရင်တော့ okay ရတယ်တော့ show ကျင်တဲ့ game ဆိုဘာမှဖြစ်ဘူးချိန်တန်သူ့မှာသူ့ fan base အနည်းခုစုရရှိတယ်ပြီးရင်အကုန်လုံးပတ်ဆဲလို့ရတယ်အဲအဲ့တော့ကိုကဒီ stream မှာသိရမလားကိုကပေါင်းနေလို့ပတ်ဆက်ပေါင်းနေလို့ဒီတိုင်းပဲ stream မှာရ viewer ရှိရှိမရှိရှိပတ်ဆက်မရလည်းရတယ်ဆိုရင်လူတွေကကြတော့အေးစေးပဲအဲ့မဲ့အဲ့လိုမဟုတ်ဘူးသိရမလားမရှိမရှိမဲ့လေးနဲ့စုပြီးတော့ဒီ streaming နဲ့အတမွေးဝမ်းကြောင်းလှုပ်ချင်နေဆိုရင်ကတော့ရွေးချယ်စရာတော်လည်းစီတယ်ဆိုတော့အဲ့တော့ပြီးတော့အသစ်ထထွက်လာဖို့ဆိုတာကလည်းတော်တော်ခက်ပါတယ်အသစ်ထပ်ပြီးတော့ဒီမှာ whole body ရောက်သွားဖို့ဆိုတာကြီးကတော့ခက်တယ်ဒီအမှန်အောက်မှာပဲသူတို့ဘယ်လိုပြောမလဲနည်းနည်းရက်တီလို့ရလောက်တဲ့အနေထားတော့ဖြစ်ရင်တော့ဖြစ်လောက်တယ်ဒီအမှန်ဟိုက project လေးနဲ့ဒီက project လေးနဲ့အဲ့လိုမျိုးတော့ဖြစ်တော့ဖြစ်လောက်တယ်ဆိုရင်ဒါမဲ့ကိုကဒီမှာအဲ့ level လောက်ပဲမှန်းတာလားဒါမှမဟုတ်ဆရာကြီးဖြစ်ချင်တာလားအိုင်ရှိုးစပီလို့တော့ဟိုကနေဖောလို့တော့လို့တောင်းကြည့်လို့မျိုးလို့တက်ချက်တာလားအဲမြန်မာနိုင်ငံဖြစ်အဲမြန်မာနိုင်ငံဘယ်လိုလဲဆရာမြန်မာနိုင်ငံဖြစ်အဓိကမြန်မာနိုင်ငံကြီးဖြစ်နေတာကြီးကသွားဆိုးတယ်အဲ့ဒါဘယ်လိုလုပ်အောင် DJ ပဲသွားတီးရအောင် DJ ပဲသွားတီးကြအောင် DJ တော့အခုတူကများကုန်ဒီစောင်းများနေဟုတ်တယ်များပါလေကအဲ့တော့ DJ သွားတီးမယ်ဆိုလဲပြီးခက်စားလာမှာပါရှိအဲ့အဲ့လေကြိုးလို့နေနော် DJ တီးမယ်ဆိုလဲသူကဘယ်လိုပြောမလဲဒီလို DJ တီးရမှာတချင်းပွဲနေတာတောင်းနေမရအောင်နောက်မှာ production တွေပါတက်ပြီးတော့လုံးဝကိုယ်တချင်းကိုတီးရမှာအဲ့လိုတချင်းသဘုံနဲ့တနိုင်ငံလုံးကိုတင်းနိုင်တဲ့ level လောက်ထိသွားမှ DJ မှာလဲသူလဲတင်းလို့ပဲကိုယ်ဒီ streaming ဟိုဟာနဲ့ဥမာကိုယ်ဒီဆိုလဲ streamer အများကြီးဝရှိအမေတဲ့မှာတကယ်လုံးနေတာလားတဲ့မှာဒီတိုင်းမဲ့အထမ်းမဲ့လားအဲ့လိုပဲ DJ မှာလဲ DJ တွေအများကြီးဝရှိအမေဒီကောင်တကယ် DJ ဖြစ်နေတာလားဒါမှမဟုတ်ဒီတိုင်းမဲ့ OYO ကြောက်ရောရောအဲအဲ့လိုမျိုးကြီးရှိရဲဆိုတော့တော်လေအဲ့လိုပါအဲ့လိုကိုရိုင်းကိုသချင်းတပုတ်လောင်းနဲ့ထုတ်ပြီးတော့တနိုင်ငံလုံးကိုတည်ရမှာအဲ့လိုတိန်နဲ့ပိုင်ပိုင်မှာနာမည်လုံးအောင်ဖြစ်သွားမှာအဲ့တော့သူ့မှာလည်းအဲ့လိုသူ့ level နဲ့သူရှိရဲ့အဲ့တော့အကုန်လုံးကတော့ဥမာ streamer ပဲလုပ် DJ ပဲလုပ်အချင်းကိုရိုင်း DJ မဟုတ်ပါဘူးဒါဒီတိုင်းပဲကြုံလို့ပြောပြမသိ DJ ဆောက်ကြရည်တာတတ်တတ်ဆဲကံအောင်အဲ့တော့ဘာပဲလုပ်အချင်းတိုင်းတာတခုကြရင်တော့တည်ရမှာဒီကောင်ကတကယ်ဝါသနာပါလို့လုပ်တာလားတကယ်ဖြစ်ချင်လို့လားဒါမှမဟုတ်ဒီတိုင်းပဲလာဖြန်းတာလားဆိုတော့ပေါ်အောင်ပါပဲအချင်းတိုင်းတာတခုကြရင်တော့အဲ့တော့အဲ့ဒါတော့ရှိဟုတ် DJ ပြည့်ခစ်စားလာတဲ့ဟာလေးကြိုတိတာမစိုးဘူးနော်အဲ့တော့ဟုတ်ကဲ့ကလှုပ်တိုင်းရအောင်နော်အဲ့တော့အနာကတော့နည်းနည်းလေးကြိုသွားဘာဖြစ်တော့လဲတိခစ်စားလာရင်ခစ်စားလာပဲဟိုဆွေမာကတ်ပြီးသွားရင်နော် DJ ခစ်ရတယ်ဟောအဲ့ဒါလက်တဲ့လက်တဲ့နဲ့လက်တဲ့လက်တဲ့ဒါမဲ့ပြည့်တယ်လို့ရှင်းတယ်လို့ပြည့်တယ်ဒါပေမဲ့မလွယ်တော့မလွယ်ဘူးနော် data တွေအရန်ဈေးကြီးတာတွေမကြည့်လို့ပြည့်မင်းပြတ်တာတွေဟုတ်ပါမဟုတ်အဓိကချောင်းနေတို့ကခက်ခဲနေတဲ့အချိန်ကြတော့တို့ကဒီ entertainment ဘက်ကြီးကိုတို့ကတတ်တတ်အချိန်မပေးနိုင်တော့
ये ना रोज़ ही मार कोनो तो आने दे दे लेबल ने यहाँ पर तो इंटेलिनों डेटा ले बाले ने सिरो कोनो डी एंटरटेनमेंट बाहु तब तक चेंज भी हो तो चेंज नहीं तब आपको वजह रो तो रो तो अलग रो सेम्बी उजारो जीबा हायो तब तक जी तो साउंड ने पोवी चेंज हो जाओ डे चेंज भी लाओ सेम वापसी वाजा Mereka pasal loh kaum ni, mereka time ni, double double tiba jauh tu. Hmm. Tapi awam amali, dah pada ni. Ya, sorry, main ini belum pilih ni leh, dah ramai ni. Padahal naik lagi way, naik lagi. Naik lagi way. Dah, dah lupa nak. Lupa ni macam ni, wah, fokus dah di tarik dah way naik si. Ada, naik lagi saya jauh jauh. Saya nak. Ya, dia. So, ni wah, ya dia tu pasal kalau belum pilih ni leh, dia. Ada ABC juga main main ni. Eh, main ni. Okay. เออนี่จะเจนว่าเอบีซีตัวเดียมนะสอรี่เนี่ยไอ้เราไอ้อันนี้จะเจนตรงเลยหรอไม่ไหวเพลงว่าพี่เหรออะคุณตัวเองคลีนเอาอย่างนี้ก็ไม่ได้เลยใช่ไหมคลีนไปเจอว่าไปเจอคลีนไปเจอว่าไอ้เราเจ้าเย็นเซนจะมาสอนเมียนหรือว่าใครนะเออไอ้พี่ตัวดีก็เลยใช้อันนี้เดียวแต่ว่ามันนิดนี้อันนี้เว้ยไอ้เราไอ้อันนี้เราพูดเอบีซีไม่ไหวเกาหลีว่าพี่ว่าตรงเราคลีนไปว่าพี่ว่าอีสระนี่ว่าคลีนว่าพี่ตีว่ากันไปได้ไปได้ว่าทำไมได้พี่เหนื่อ
target ဆီတယ်ယင်ကလေးအဲ့30မတိုင်ခင်အဲ့လိုမျိုးမိမယူတာပါလေအခု31ရောက်တော့မယ်ဟုတ်ကဲ့ကိုယ်က17နှစ်ကြီးရဲ့အဲဘာသာဒါ view မသိဘူးကိုတတ်မှန်အာဘာသာကွာအဲ30မတိုင်ခင်ယူပဲကွာကို30မတိုင်ခင်ယူပဲဒါပေမဲ့30မတိုင်ခင်30ကျော်သွားရင်တော့မိမမယူတော့ဘူးလူမျိုးကြီးပဲလောက်တော့မယ်သိရတော်လေးနဲ့ဘာညာပဲပြောသွားတော့အဲအဲ့လိုစဉ်းစားထားတာအမေလိုပဲတင်းတော်မှန်ကန်လျှောက်ပတ်တော့အာဟုတ်တယ်ဟိုဝါလီတော့ကိုတွေ့တဲ့အချိန်မှာတချင်းချက်ချင်းရှူလာတော့အချာအိုင်းလည်းမစွဲချင်ဘူးအချာကြီးတော့အချာကြီးမစွဲချင်တော့ဆိုင်းကြီးလိုပြောတာတော့မဟုတ်ဘူးဒါပေမဲ့အချာကြီးစွဲတဲ့အချိန်မှာအချာကြီးစွဲတဲ့ပြဿနာဟုတ်တယ်ဟုတ်တယ်တည့်ရမလားအဲ့လိုမျိုးအချာကြီးစွဲတဲ့ပြက်ဖို့ကချမ်းတာပုံများပုံများတာဟုတ်တော့ဥမာဟိုပွင့်နေတော့ကွာတည့်ရမလားဒါရေးသားနှစ်ယောက်ဆက်တာချင်းတလားနှစ်လားသုံးလေးလားမှာဒါဆောင်းအကြည့်နူးရတယ်ဒါဒါဒါတော့အတွေ့တိုင်းသိတယ်ဒါပေမဲ့နောက်ပိုင်းကြာတာလေအဲသူစောက်ကြီးကစောက်ကြီးတိလာတော့သူစောက်ကြီးတိလာတဲ့ခါမှာတိရမလားပြဿနာတက်နင်းနင်းဒီကောဒီစောက်ချိုးကမဟုတ်ဘူးဟိုဘောကနင်းစောက်ချိုးကမဟုတ်ဘူးလို့ဆိုတဲ့အချိန်မှာတိရမလားပြဿနာတိညင်းညင်းညင်းတာအဲ့တိုင်းတွေ့တော့ပြင်လို့ရချိုးရစီပြင်လို့မရတဲ့ချိုးအဲ့ဘယ်ရင်းယူရတယ်ကြာမစိုးဘူးလားဘယ်နဲ့မယူခင်ဘယ်နှလားတော့တိတ်လိုက်နှလားပဲနှလားနှလားနဲ့ဘယ်နဲ့အဲ့တော့နှလားနဲ့အဲ့လိုလူတယောက်နဲ့တယောက်တိသွားနိုင်လားနမလောင်းနေရအပေါ်တော့နမလောင်းနေရတော့မသိနိုင်ဒါပေမဲ့အခုကိုယူတဲ့မိမနဲ့ကိုနဲ့ကိုနဲ့ကြတော့အဲတဲ့မလားဟိုသူနဲ့ကိုနဲ့ဒါတိုင်းမသိပေမဲ့သူကကိုညီရဲ့တငယ်ချင်းကိုညီနဲ့သူက6တန်းကလေးပေါင်းလာတာဆိုဟုတ်ဟုတ်ဆိုတော့ဟိုမှန်းလို့ရတယ်ကွာမှန်းလို့ရတယ်ဆိုတော့ကဟိုအခြေအနေထားတွေပါကြီးကဟိုတိတ်မဝေးဘူးလှမ်းကြည့်လို့ရတယ်ဟုတ်ကဲ့ဟုတ်ကဲ့အဲသူရဲ့သူ့အနေထားရှင်းပြလာရဲ့အညာလားမြင်နေလေနှစ်လကြီးကြာမြင်တော့မြင်ဟောအများဆုံးဘယ်လောက်တွေ့ဘူးလဲအများဆုံးကတစ်နှစ်ပဲတစ်နှစ်ဟာ what the fuck အသက်30ကျော်မှာဆော်အသက် down လို့ပြောတာတနေ့တနေ့ဟာစဉ်းစားကြည့်လိုက်ရအောင်မပြောတော့မပြောတော့ကိုတော်ကအခုလက်ရှိအကြအောင်လက်ရှိနှလုံးစဲအကြအောင်ဒါတော့ content ချင်းချိုးတာလောက်အောင်ပြောကြတယ်ခဏလေး3နှစ်နဲ့3နှစ်လေးကကိုကအခုကဘယ်နာဖုန်းလာ3နှစ်လဲခဏလာအဲ3နှစ်နဲ့5နှစ်နားလာဒါရှေ့မှာ2နှစ်နဲ့8လတွေရှိတယ်2နှစ်နဲ့6လတွေရှိတယ်ရားလာပြီလားရှိရတနစ်ခွဲရရှိရတနစ်တွေရှိရ6လရရှိရ3လရရှိရစော်ကအယောက်20တော်တော်လောက်ရှိရအဲ့လိုမျိုးတပတ်တွေရှိမှာ8ရက်တွေအဲ့ဒါကမတော့တော့အဲ့ဒါပါထဲမှာရောက်30ပါကြော်အခုတယောက်ကလုံးဝအကြာဆုံး3နှစ်နဲ့5လဟုတ်တယ်ဒီလောက်ကြာကြာမှယူရတယ်ဆိုတာသိရမလားဒါကိုစောင့်ချက်ကိုသိရကွာကိုစောင့်ချက်သိကောင်းတာမဟုတ်ဘူးမပေါင်းတော့6လောက်ဖန်တွဲလိုက်ပြီဆိုရင်အဲ့ငါနေကိုမယူတော့ဘူးခွေတဲ့ဥစ္စာတွေဖြစ်လာနိုင်မှန်တယ်ဒါတော့အခုဒါရေးသားဖြစ်ဖြစ်ချင်းမင်းကငါ့ကိုယူမှလာတော့အင်ယူပါဆိုကြည့်ရအဲ့ဒါမင်းယူရတဲ့ကောက်စပြောတာသိရမလားချစ်တရားစပြောတာမဟုတ်ဘူးငါကယူမာနေငါကယူမာလားစပိုးပဲဟုတ်ကဲ့အဲသိရမလားအဲယူမဲဆိုမှယူနိုင်မဲဆိုမှအဖြေပြန်ပေးနော်အဲအဲကဝန်နေလေးနဲ့တခါဝန်နေရမိုက်တယ်ခါသာတော့နေငါကချစ်တယ်ဆိုရင်ဘုရားကောင်ကွက်တယ်အဲပတ်တက်တယ်တန်းတယ်လားညောဟုတ်တယ်နေငါကအဖြေပြန်ပေးမဲ့ဆိုရင်ယူကိုယူရမှာမလို့မရဟုတ်ကဲ့ဟုတ်ကဲ့ဘာလို့ကိုတက်ကဒီတယောက်နဲ့တွေ့ပြီလို့အချိန်နည်းနည်းကြာဝိုင်းဆိုတော့ကိုယ့်ရဲ့တက်ကကကြော်ဝိုင်းတက်ကဆိုတာဒီအသက်30ကျော်မိမမျိုးဆိုတာတက်ကကကြော်ဝိုင်းဒါတော့တွေ့ရနေယူကိုယူရတော့မရအောင်ယူမာလာအဲယူမာလာစနေလာအဲဒီမဲ့တဲ့အဲယူမဲ့သူချစ်လာအဲဟဲ့လို့လာလို့လာနေနေနေအဲတော့တော့စီတော့နေတော့အဲအဲ့တော့အခုကလေးပါရသွားပြီဆိုတော့နော်အဲ့တော့တမီကနမေးလိုက်တယ်တမန်လေးလိုချင်တာဟုတ်တယ်တမီလေးအဲ့တော့ဝိလေမမကြောက်ဘူးလားဘုကဒါတော့
Oh, tak nak yang dia mana? Tapi itu tahu juga. Jadi, boleh. Tahu ni aja lah. ABC boleh lah, nanti bilai ni aja. Ini siapa? Eh, tapi apa kau bawa tuan? Apa ia semua? Eh, kau ada siapa? Kau lawan tahu ni aja. Kau lawan tahu. Tapi Lujanah boleh. Tapi jangan lah, jangan lah. Tapi apa dia? Kamu yang itu slow biru, bangau di mana banyak jangan. Allah Allah. Jangan buat. Tapi Tapi, tawai tu lah, tapi itu lah. Tapi kita tu ni berada cepi ya, mah. Berada atau berada tu mah. Macam kau tu tawai lu je lah. Tawai macam macam ni juga. Padahal dia tu tawai biwai tu abi. Tu lah bulu. Tidak ada macam mana lu macam. Eh, kau ni yang lu je mu. Bela jalan le cie lo cie mah. Oh, macam tawai lo bu cie. Tu cakap siapa kau tu? Tawai macam macam ni juga. Tapi tapi ini mah ngaji le cakap le tua tua. Eh, apa lu lo macam? Alah, ada baju mah bela. Juma, memang juma. Tama yang macam juma. Oh deh, apa sih? Aduh, video robot sih deh. Aduh, lawa. Tama lu je na. Aduh, aku tahu lawa lu di mana. Oh, lu tajir. Sebenarnya, aku tahu. Tapi lu je na sebab dapat mau zoom lu. Dulu aku tahu lu je na. Oh, okay. Memang juma. Memang lu je na. Memang juma. Memang lu je. Jadi orang mengelir dia lu. Okay, okay. Si dia kau mula, jadi si dia kau mula sebagai jemaah. Mengelir si dia lah. Walau mengelir dia lu. Oh, oh, oh. Tu mau ni lu cerita dek. Oh, jadi dia lu dia mula. Sebenarnya makan jadi dia ngemau tu tu. Kau kau kau. Apa pun itu aja ni. Kau kau tiga yang mahal. Ebi ni lu tanah yang biasa. Nikun yang biasa. Nikun yang biasa tu betul. Ebi ni lu nikun yang tu le. Tengah mana ni? Ni apa? Alu tanah yang dah lama lu. Tengah siapa ni tu siapa? Oh, alu. Okay, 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 okay. Korea lu mau nama ni apa? Yeah. Tapi belum belum ni. Ibu aku ABC dia kan mana mana apa lah. Aduh, jauh jauh ni, jauh jauh tapi dia, aduh, tapi lem di. Dia ada tu. Tapi luar dah sih, orang luar luar bawa ni. Dah lo, pin ni ada jauh tu lah. Wah, macam lo, pin ni ada jauh tu lah. Oh, PC ni bawa ni ada kugaya ni, kiusai tu macam macam lo. Oh sorry, betul. Macam lo, dah. Oh, kalau mana kiusai dia luar macam macam apa macam ni. Ah, macam aduh, belum pun ada. Ada ada. Cina we. Kek klib kita ni bawa jauh. Tapi kita ni bayar gomi, no? Tapi ABC lo belum belum ni, tiada mana. Ani thane jalan, memang dia kau yulai jalan, dua ni. Ha, no, dua ni, dua. Tiada apa tu ni. Si mana mengelar, oh lama dah hatu le, no, lama dah hatu le, cije we, lah. Nono kah mengelar sahun ni, ada mana Mali ama, cije we. Nono tu ni apa le? Pipi, pipi, pipi. Om, tenar jadi le, opo lah. Ah, tenar jadi. Eh, ABC lo ni dah jalan, memang ada yuyu dia, macam kalau ada yuyu, asyik ni le ni. Eh, macam kau ni lo tiada mana, nama je, jauh besi le. Tapi sebenarnya macam tapi sah. Eh, no dah. กูน่ะอะไรอะไรวะไอ้พวกนี้เราอยากอะไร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 
ไม่ใช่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 ไม
နီယာမာကမလီယာမာက320လောက်ကြာရယ်ကွာအဲ့မရတော့ဘူးထားလိုက်မှာဖြုတ်လိုက်မှာနော်ဖြုတ်လိုက်ဖြုတ်လိုက်တော့မန်ဗီတော့တင်းတော့နေရကွယ်ပါတော့ဒီတော့ဒီပတ်စံနေပြောဘာဝိုင်းစဲကောအဲရခံမမ်းမပြောလိုက်ပေါ့စအဲ့ကောမလီယာမာ300ပတ်စားလဲနေဂျန်နေ2ပွဲအားเตีย老ไปจ้ะโอเค5600ละบ่นี่แต่สัปดาห์300เนี่ยบ่เตีย400เนี่ย400อ๋อแล้วเว้ยอะแม่เออบ่เว้ยโหบ่ฮู้อะอะนอกๆอะนอกๆเว้ยโหบ่เว้ยแม่อะหลอกบ่ดาเมบ้าญาละพ่วยบ่ายญาญเนี่ยสรเอาเนเน่เดียวเปลี่ยนตาหมี่เลยบ่เออแล้วว่า APC เออคลีย่าล่ะยอบลูจ้องท่ามาตัวปัญญาเยอ่ะ International School ท่ามาล่ะดาหมอยูยูญาติมาจ้องมั้ยท่ามาญาติมาจ้องไว้ท่าจินน่ะแต่ญาติมาจ้องเนี่ยสาวกูอะโหลဟုတ်တင်ပေးခြင်းတယ်တကယ်ကဟုတ်ရပါလေပညာရေးကိုမဖလိဖလိနာလည်းမဟုတ်တယ်ဘောမားလည်းမဟုတ်တကယ်မြန်မာအကြောင်းကတင်ပေးတဲ့ course တွေကနိုင်ငံ international နည်းနည်းလေးနေပေမဲ့တကယ်ကောင်းတယ်တကယ်ကောင်းတယ်ဒါပေမဲ့
ငါတို့ကချက်တူရေနှုတ်တိုက်ကြီးချက်လာတာတွေဘာတွေညာတွေကြောင်းညာအကုန်လုံးတင်းတင်းတဲကုန်တာတိတာငါကတော့ဟိုဥစား10နှစ်တောင်တင်လာတဲ့အင်္ဂလိပ်စာကို10တန်းပြီးမှစပီကင်သွားတက်ရတဲ့ကိစ္စတွေကတကယ်တမ်းသာဆိုရင်ငါတို့10နှစ်လုံးကကောင်းကောင်းမွန်မွန်တင်လာရင်စပီကင်ကဘယ်ပြောတတ်တာအကြောင်းတပြားသားမှမပါဘူးဟုတ်တယ်မလားဘာလို့လဲ10နှစ်အင်္ဂလိပ်စာတင်ပြီးတော့မတတ်တာမြန်မာနိုင်ငံမှာရှိတကယ်အပြင်မှာတည်ရမှာတင်တန်းနေပါရေးသွားထားလိုက်ရင်ဘာညာတည်ရမှာတစ်နှစ်လောက်ဆိုရင်နည်းနည်းပြောတတ်ပါတကယ်တော့လောက်ဆိုရင်ပေါ့တကယ်တော့ကိုယ့်ရဲ့ဥစ္စာတော့ဒီမြန်မာနိုင်ငံရဲ့ပညာရေးကိုမှကိုကတောက်အောင်တင်ပေးခြင်းတယ်ဒါမဲ့ဘယ်အကြောင်းကဘလို့တင်ပေးမှလဲအားလည်းမသိတက်ကိုကြတော့မရဘူးကိုကြတော့အဲ့လိုအင်တာနက်ရှင်နယ်တားဆိုရင်တော့အင်တာနက်ရှင်နယ်ထားမှာအမီးဆိုရင်တော့မထားဘူးကြောင်းအတော့တော့တားသမီးတော့အလိုက်တယ်ဘာလဲပလိုက်တာမဟုတ်ဘူးသိတာဒါပေမဲ့တိရမယ်အဲ့ဒါဆင်းပြန်အရှုပ်ပေါ်တော့အဲ့တော့ငါတားဆိုရင်တော့ international school ထားမယ်အဲ့ဒီနဲ့ဈေးများတယ်ဈေးများတယ်အဲ့ဒါကိုပြောချင်တာအဲ့တော့ဟိုတလုံးကမေးလိုက်တာဘာမှနာမည်မရှိတဲ့အဲ့လိုမျိုးပေါ့နော်နာမည်အရင်မကြောက် international school တောင်မှသူက၄နှစ်လောက်ဆိုစထားပြီဟုတ်အဲ့တော့အဲ့ဒါကိုတစ်နှစ်လုံးကိုဒေါ်လာ900လောက်ကြာဟိုဒေါ်လာ900ဆိုရင်အခုဆို900ဟုတ်မှတ်တာ28အဲ380 380အဲ့တနည်းဆိုရင်23လိန်24လိန်တော့ကြာစာစင်နေတဲ့တောက်စင်အဲ့ဟုတ်ကိုတော့ဟိုလာအဲ့ကျောင်းလေးခဲတယ်ဗာညာအဲ့တော့အဲ့ဒါတွေကိုတွတ်တယ်ကိုကအဲ့ဒါတွေတွတ်တယ်ဆိုတော့ငယ်များတားရခဲ့ရင်မော်လေအဲ့တော့သူ့ရဲ့အမြင့်ဆုံးကနောက်ဆုံးဟိုဒီမြန်မာ10တန်းလေပဲဆိုရင်14000ကအမြင့်ဆုံး14000အမြင့်ဆုံးဆိုတော့အဲ့မှာကျောင်းလေးကတနည်းတနည်းကိုအဲ့လိုရာခနိုင်ရှိရာအဲ့တော့တိရမှာကိုယ့်ရဲ့ income ကဟုတ်ကြရှာနိုင်ပါ့မလားအေးအဲ့တော့အဲ့ target တွေကိုကိုယ်ထိအောင်သွားနေတာအဓိကအဲ့လိုအဲ့လိုကစိုင်းလေးပြောလို့ပဲတိရမလားကိုယ့်မှာလည်း wine store ပဲရှိတာအေးတော့ကိုယ့်က wine store ကဒါပေမဲ့စိုင်းကတော့အမြင်ဆုံးဖြစ်ပါတယ်ကိုယ့်ရဲ့ wine store ကကိုယ်ကနေငုံကောင်းပါပါပါဆိုရင်တော့ကိုယ့် wine store နေဆုံးဆိုတော့ဆိုတော့ဒါရရှာနိုင်ပါ့မလားဆိုတဲ့ဟာကိုယ့်ဒီမှာပါတော့ worry များတယ်တိရမလားဒါသူ့ဒီကလေးတက်ကိုကျွေးတော်မွေးတာကဒါသိပ်ပြဿနာမရှိဘူးဒါကဟိုကိုတဝက်ကျွေးအဲ့နော်မတမန်နေဆိုမိမလှုပ်ထွက်လို့တဝက်ကျွေးတာဒါခံနိုင်ဒါမဲ့ကျောင်းစိတော့ထိတယ်မြန်မာကျောင်းစိတော့ထိတယ်ခံနိုင်ပေမဲ့ international rate ကတော့ဟုတ်တယ်ဟုတ်တယ်မသေးကြတော့အဲ့မဲ့ကိုကျတော့အဲ့လိုပေါ့ကိုရဲ့ target အဲ့လိုရှိရင်အဲ့တော့အဲ့ဒါတွေကမပြည့်သေးဘူးအဲ့တော့တရားဝင်းမယ်ဆိုတဲ့ target နဲ့ဆိုသွားတယ်ဟုတ်တယ်ဟုတ်တယ်အဲ့ဒါအဲ့တော့အဲ့လိုမသိဘူးပေါ့ဒါတော့မသိဘူးပေါ့လေရှိဒါမဲ့ကိုပေါ့ကိုရဲ့အဲ့လိုမှန်းနာတာပေါ့သိရမလားအဲ့လိုမင်္ဂလာဆောင်ရိုင်းနဲ့သိရမလား ABC level လောက်တော့ဆောင်နိုင်ဂျင်ဆောင်ပေးခြင်းနဲ့အဲ့ဟုတ်ဆောင်နိုင်ဟော all in down ပေးခြင်းနဲ့တိရ30လောက်ရှိတယ်ခါ။အဲ30။အဲ့တော့ခုနကအဲ့လိုသားသမီးဆိုလဲ။ဒါမှဒီခေတ်ကြီးထဲမှာပူပြီးတော့ဆိုးတယ်။သားသမီးတရားတည်းမှာသူတို့ဟိုအကုန်လုံးနဲ့ level တန်းတည်းမှာ3နိုင်ဖြုံးနိုင်ခြင်းနဲ့မရှိရင်ကိုယ်ကလေးကမျက်နှာငယ်ရတယ်တည်းပေါ့။အဲ့တော့အဲ့ဒါတွေလည်းအဲ့လိုမဖြစ်စေကြဘူး။ဟုတ်တယ်။သူတို့တော့မျက်နှာငယ်သေးတယ်။အဲ့တော့အဲ့ဒါတွေလည်းအဲ့လိုတော်ကိုယ်ရင်းလဲအင်းကငငယ်တော့တော့အဲ့လိုပေါ့ပတ်စံပေးရတယ်တော့ပါတယ်ဆိုပေမဲ့တော်ညာလည်းပဲဟိုအနေနဲ့များမျက်နှာငယ်ရသေးတယ်။ဟုတ်တယ်တော်။ဟိုကကို father နဲ့ mother နဲ့အဲ့လိုငငယ်တော့ကသူတို့ပတ်စံရှိအဲ့တော့အဲ့လိုကြီးလာတော့အဲ့လိုစီးပွားရေးအရင်အဆင်ပြေတော့အဲ့တော့တိရမအဲ့တော့ကိုရီးယားအဲ့ feeling တိရောဒါသူတို့လည်းကောင်းဆုံးတော့ထားတာပဲကိုရီးယားတိရမကိုရီးယားရန်ကုန်မှာကျောင်းထားတယ်သူတို့ကနေမှနေတယ်ဆိုပေမဲ့ရန်ကုန်မှာကျောင်းထားတယ်ကိုအဲ့လိုဘယ်လိုပြောမလဲအဲ့တော့နားမှာအပူတွေပါထားပေးတယ်အကုန်ထားပေးတယ်ဆယ်တန်းဆိုလဲဆယ်တန်းပေါ့နော်ထားပေးတယ်ဒါပေမဲ့တိရမအဲ့တော့ကိုသားကြရင်လည်းအဲ့လိုပေါ့မျက်နှာမငယ်သေးဘူးဒါပေမဲ့အဲ့ခစ်နဲ့ဒီခစ်နဲ့ကမတူတော့တိရမအဲ့ခစ်ကကြတော့ဟိုမျက်နှာငယ်ရတယ်ဆိုပူကီမွန်ကမဝင်နိုင်တာတော့ရှိတာအခုခေတ်ကြတော့တိရမမများတော့အာဖနက်သေးအိုင်ဖုန်းနဲ့ဒီမှာ iPad သေးအာဗျာကြီးဆိုတော့အခုကြီးပို့ပြီးတော့ requirement ဗျာ iPhone ဆိုအဲတော့တော်တယ်ပါတယ်အခုခေတ်ကလေးတွေပို့ပြီးတော့ requirement များမှသိကြအနည်းဆုံးတော့တိရမ iPhone နေလာမယ်ဗျာညာ iPad သေးကွန်ပျူတာတွေအဲတောင်းပါသုံးလို့ရတယ်တော့ပြိုင်အဲအဲ့တော့ပို့ဆိုးမှာပို့ဆိုးတော့ပို့ရှာဖို့လို့အဲ့မှာကိုရင်းငငယ်တော့မပြေတော့ဘာမျက်နှာငင်ရတယ်ဆိုတာတိရမပူကီမွန်ကမဝင်နိုင်တာတော့ရှိတာဆိုတော့ဘာမှမပြေအယုတ်ပါညာအခုကြမရအဲ့တော့ international school ပို့ဆိုးပြီဟုတ်တယ်ဆိုတော့အဲ့ဒါအများကြီးစဉ်းစားပြီးတော့ဒါပေမဲ့ ABC ဆိုတည်းကမှာအာငွေမောင်းတော်လဲဟာအော်အော် ABC လို့အာကြီးကြတော့ရောမိမတစ်ယောက်လားနှစ်ယောက်လားရလေ AC ပဲဆိုတော့အဲ့ဒါကွာလှုပ်ပြန် amazing ငွေထွက်လာပြီနော်လီရိုးရဲ့မပြန်နဲ့နော်မပြန်ပြန်တွေ့ပြီလားအဲပြန်တွေ့ပြီကျောက်ပါအဲ့တော့ဖနာကျောင်းလေးလိုက်ရှင်းပြပါတော့လေ။ဟိုရောအမအမ်းတရံကြီးကစတိုရီရှိရလား။တရံကြီးညီမစတိုရီရှိရအောင်။အာဆိုတရံကြီးကစတိုရီရှိတယ်။ငါတို့ကကြိုင်းနှောင်းအောင်ပါ။အာတရံကြီးညီမစတိုရီ။ပြန်လို့ပါဒါပါဖနာလေးလေ။အဲ့ဒါ Jordan 1 Brad ကိုယ့်ပထမဦးဆုံးကျော်တယ်။အော်ပထမဦးဆုံးအဲကျော်တယ်။ကို့မှာလုံးဝအဲ့လိုပြောပေါ့ Nike မရှိဘူး။ Nike Jordan မရှိဘူး။ဆိုတော့ဒီအားလုံးဝပထမဦးဆုံးကနေ။အော်ကိုဝယ်နိုင်လို့ရတယ်။ဒါပေမဲ့ကိုကကိုယ့်ရဲ့တဲ့မှာစနီကာဟက်တိုင်းပွတ်စနီကာဟက်တော့မဟုတ်ဘူး။ဖနာတွေတော့ကြိုက်တယ်။ဒါပေမဲ့အဲ့တိုင်းသူတို့ရဲ့
โอ้จอร์แดนวันกูกว่ากูจะเวนไหนเลยสุดแต่กว่าเวคายไหนจ้ะแต่เอาไว้ต้องตัวเวบีแบบพิเศษเจ้าลูกกว่าว้าบีเวคายไหนจ้ะอ๋อลูกไอ้เราดีอ่ะเราบอกเลยกว่าจอร์แดนนี่อันยังไอซี่อันยังไอซี่เดี๋ยวมาดีกาลาเวียกูด้วยอ๋อลูกมันเดี๋ยวผมเลยคลาสสิกเดี๋ยวแต่ว่าเดี๋ยวมันเลเจนด์เดี๋ยวดีอย่างอ่ะพี่อ๋อลูกเปล่าไม่แน่เนี่ยตัวแต่ช้าจอร์แดนนี่เนี่ยลูกเนี่ยกวยทวนเนี่ยลูกแค่ละไอ้เรากว่าดีอ่ะลูกเจ้าก็จอร์แดนเนี่ยมาฮุลูยูยูฮุลูยาวนี่มั้ยจ๊ะยาวไม่ค่ำไม่เมย์ค่ำไม่เมย์นี่มั้ยจ๊ะดีโลปั้นเนี่ยเลยตาจ่ายเดอะแล้วดีอ่ะเวไฮไลท์อ่ะแล้วดีอ่ะกูเนี่ยปฐมาอู้ซงจอร์แดนโอเคยาปนัดก็เราก็ปัวก็เต็งปัวก็ปนัดมาป่วนเลยจ้ะ3 5อย่างมั้ยชื่อเลยสรเอาดาปนัดจ้องก็กูก็บะซ่าหาพี่หน้าท้องมาดาไลฟ์เยซุนุลุไม่อยากดาดาเอาดิบาโลเอลดรอปูเลยยาวนงซีเลยแล้วดีบ้างเอาดาดาดีบ้างทํามายาวเลยทำอะไรอย่างโอเคยอดมันยี่สิบแต่ดีนี่เลยเนี่ยวิดีโอเดมอ่ะครับดีมันน่าหาดิอ่าใช่คนดีนามเอวีจีอ่ะมันแทบจะตัวอ่ะแล้วดีอาจ้ะรอถ้ายี่สิบยี่สิบอ่ะยังตัวไนกี้เนี่ยคอลแลบไอ้ยี่สิบทำไมตัวเดียวเอดิดาสกูเปียงในเฉยมาตัวดีอาอ่ะยังถ้ายี่สิบ350ฟรี1แล้วปฐมาอุดมทุ่งเดบาเลยี่สิบเอดิดาซะดิแล้วปฐมาอุดมรู้เลยอ่ะအမေအရာရေးစရာအရင်စထုတ်တော့ကအရင် limited ဖြစ်တယ်။အရင် limited ဖြစ်လူတိုင်းဝယ်လို့မရအောင်အရင်နည်းနည်းပဲထုတ်တာ။အဲ့တော့အဲ့ဒီချိန်တော့ကဘလို့မှမဝယ်နိုင်ဘူး။အဲ့တော့ယာကနိုင်ရှိတယ်။အဲ့တော့အဲ့ဒီချိန်တော့ကိုကအဲ့ဒါလေးကိုအဲ့လိုအတူလေးဝယ်ပြီးစီးခဲ့တယ်။လုံးဝမတက်နိုင်တော့အဲ့လိုမျိုးအတူလေးဝယ်ပြီးစီးခဲ့။အဲ့တော့ကြာစီးရဲ့။အဲ့ဒါက3,000ပဲရှိရ။ဆိုတော့အဲ့ဒီကအဲ့ဒီဖက်မှတ်ကိုလိုချင်တာ။ဒါပေမဲ့အဲ့တော့ကလုံးဝမဝယ်နိုင်ဘူး။ဒါပေမဲ့အဲ့အချိန်တော်ကြာပြီးတော့မှသူကပြန်ပြီးတော့ပြန် restock လုပ်တာ။ restock လုပ်တော့မှဈေးကပြန်ကြသွားပြီးတော့အကုန်လုံးကအဲ့လိုသူကဒါဝယ်13သိန်းခွဲလားမသိအဲ့လောက်ပဲရှိအဲ့လောက်တော့မှပြန်ပြီးတော့ဝယ်နိုင်တယ်အဲ့တော့တစ်ချိန်ဝယ်နိုင်ရမယ်ဆိုပြီးတော့ဒါအဲ့လိုပေါ့အတူလေးကိုအကြာကြီးစီးခဲ့တဲ့ဖက်နက်အခုတော့ဒါအစစ်စီးနိုင်သွားပြီအဲ့တော့ဒီဖက်နက်ကအရင်ထုတ်စီးရတဲ့မှာမပါဘူးသူအဖြူဖြစ်နေရလဲပါတယ်ချိမှန်တယ်မှာတစ်ခုပါအောင်ချိမှန်ဟုတ်တယ်ဟုတ်တယ်ဒါကိုယ်ကဘဝအတွက်အဲ့လိုမျိုးအရေးကြီးတဲ့ဥမာ1 season နဲ့စာချုပ်သွားချုပ်တာတော့အဲ့လိုတကယ်အရေးကြီးတဲ့ decision making တွေချတဲ့ချိန်ကြရင်စီးရဒီပဏာအဆာလာအဲ့လိုပဲအဲ့ဖဏတားအဲ့လို story story နဲ့ okay ပြန်ဒါတော့ဒါ streaming streaming လို့ဒီမှာဒါ stream မှာနောက်တော့ပြန်ကြရတာဟုတ်တယ်ဖဏဟုတ်တယ်ဒါကဘယ်လိုပြောမလဲခုမှဖဏကရှိတယ်10ရလောက်ရှိမှတင်တယ်တော့မှတခြားဟို all star တွေရောဘာတွေရော Travis Scott တွေရောအဲ့မဲ့အဲ့ဒီမှာဒီဖဏကလုံးဝစီးလို့အကောင်းဘူးအကောင်ဆုံးစီးလို့အကောင်ဆုံးကွန်ဖော့ဖြစ်စော့ဖြစ်စော့ကွန်ဖော့ဖြစ်စော့ဒါပေမဲ့အဲ့ဒါကိုကမယုံဘူးအရင်ကတော့အဲ့လိုဘာမီ site တည်မှာဒီ site ကနေပြီးတော့သူက review လုပ်တာဒီဖဏောက်အဲ့တော့ဒီဖဏောက်ရဲ့အဲ့လိုဘာ तू ကအရင်ကွန်ဖော့ဖြစ်တယ်ဆိုတာနဲ့အဲ့ဒါနဲ့ကိုကအဝေးအဆုံလဲဝယ်ပြီးတော့သူ့ရဲ့ miss ဆိုတာသူ့ရဲ့အတိုင်းပဲအထူးကြီးပဲအဲ့ဒီမှာကိုကရင်းနေပို့တော့အမ်ပွဲတွေပါရေးသွားတယ်ဘာညာဆိုရင်ဒါနဲ့ဆိုနည်းနည်းနင်းဘူးအဲ့ဒီမှာအထူးကြီးပဲဆိုတော့အဲ့တော့စီးသမျှဟိုရှိသမျှဖဏောက်တဲမှာဒီဖဏောက်ကလုံးဝကွန်ဖော့ဖြစ်စော့ဘီယောတူတာအော်တိုမန်နဲ့ဆက်တော်မြင်ဦးမယ်တဲ့မြင်နေမြင်နေတော်တော်မြင်နောက်ကဟုတ်ပြီပဲအဲ့တော့ဈေးကအဲ့တုန်းကဝယ်တာ73လင်းလောက်ပဲ73လင်းဝယ်လောက်ပဲတူတူလောက်ပဲအရန်ဈေးမကြီးသေးဘူးအရင်ဒေါ်လာ1,600 ဩခုဆိုတော့ဒါ3,000ပဲလောက်ရှိပါအဲခုဆိုရင်90,000လောက်အဲ့ဒါပြောင်းလိုက်ဒေါ်လာ1,000နဲ့အဲ့တုန်းကအဲ့တော့စင်ကာပူ1,300စင်ကာပူ1,300ဖြစ်နေတဲ့ချိန်ဒီကဒေါ်လာစင်ကာပူ1,000စင်ကာပူ1,000စင်ကာပူ1,000ဩဘာ1,000လောက်ရှိပါဘော1,000လောက်ရှိအဲ့လောက်ကဝယ်တာဆိုတော့ဒါစီးလို့အကောင်းဆုံးပဲပြီးတော့အရက်လဲလဲမြင်းနော်လားပွဲတွေပါရေးတော့တိအောင်စီပေါ့အေးအေးအဲ့တော့ဒီအားတော့အဲ့လိုဝယ်တယ်အဲ့ဒါဟိုကကိုက7သိန်းလောက်ပဲပါပေါ်လာတယ်ဟိုကသူမွေးနေ့လက်ဆောင်ဆိုပြီးတော့3သိန်းကျော်ကျော်လောက်သူစိုက်ပြီးတယ်အော်အဲ့လိုမိုက်တယ်နော်အမှန်တရားတယ်ကောင်းတော့ပါတူဒီဝဲဘလို့တိပြုတ်ထွက်လာဘလို့ပြုတ်တော့ရတယ်အဲ့တိုင်းအောက်ပါလိုက်ရွေးရပြီဒီစားန်အဲ့ဒါတော့ဒါကိုယ်ဖုံတွေတက်နေလားဟုတ်တယ်။အမောဖုံတက်။ဟောအဲ့ဒါတော့ပထမဦးဆုံးဝယ်တဲ့ရည်စည်း။အော်ပထမဦးဆုံးဝယ်တဲ့ရည်စည်း။ရည်စည်းတဲမှာမှအရင်ဝယ်နိုင်ဝယ်ခြင်းလိုချင်တာဒါပေမဲ့အတော့ဒီဟာပြန်ပြီးတော့ထုတ်တဲ့အချိန်မှာဒါဝယ်နိုင်ဝိုင်း။အဲ့တော့ဒီဟာကဒါကအဝါတော့ရှိ8သိန်းလောက်ပဲရှိ။အခုဆိုရင်တော့9သိန်း10သိန်းလောက်တော့ဖြစ်သွားပြီ။ဒါကဒီတော့ဒီအကျင်ဟာဒီတော့ဒါအဝါတဲမှာမှပထမဦးဆုံးရည်စည်းအခုတော့အကျန်းစီဟိုသွားဒီရှင်းသွားမှာအကျန်းဖန်စီနေစီဆယ်သိန်းရပါဟာအားကြရဲအဲ့လိုကျန်းစီငောင်းနေကြငါလည်းအတူတရားမဝယ်ရဒါပေမဲ့မတူတေးလားအတူဟုတ်ကဲ့အဲ့ဒါလည်းပြန်ဝင်ထိုင်မှပြောတော့ခါအေး
ดาเมคณะพี่น้องเอาอีซี่ว่ะเจนซีเลยဆိုတော့ဟိုဟာရှိဘာလို့ဆိုရင်ยีซี่อ่ะအရင်ကွန်ဖော့ဖြစ်โอเคဟိုဟာကြတော့နည်းနည်းဘယ်လိုပြောမလဲနင်းကကောင်းတယ်ဆိုပေမဲ့ကြာကြာစီးလို့မကောင်းအရင်လေးတယ်ကိုကြီးအရင်လေးတယ်သူကထုတ်ပြီးဆိုတော့ချင်းလို့ကောင်းတယ်အေးဒါပေမဲ့ยีซี่ကြတော့သူ့ရဲ့ဒီ အဲ့လိုမျိုးပေါ့နော်သူကကြည့်ရအောင်အထွာဘူးဥစားနေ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 ဖြစ်ရင်တော့အထွာဘူးလည်းကွန်ဖော့ဖြစ်တယ်ကွန်ဖော့ဖြစ်တယ်ဟုတ်တယ်အဲ့တော့အဲ့ဒါကိုအဲ့လိုဒေးလီစီးလို့ရတယ်အဲ့တော့ခဏကတော့အမဲကြတော့တမဲမှာမပူပါတော့ဒါပေမဲ့အခုတော့ဖြူကြတော့တွေ့တယ်နော်အခုဖြူကြဒါလည်းအဲ့လိုပေါ့နှစ်ခုကအကျန်းစီးရတယ်မှာပါသွားတော့ဒါတော်တော်မဲနေအမဲဒါကတော့ဒါဒုတိယရည်စီးပေါ့ဒုတိယဝယ
အခုကတော့မနိုင်တော့အဲ့တော့ဒါမဲ့ဒီသေးအခု90မှာနော်ကိုရီဝင်ဝင်နဲ့7သိန်းနဲ့ရမယ်ဆိုရင်တော့နည်းနည်းစဉ်းစားရအောင် ABC နေတိုင်း ABC နေတိုင်းနဲ့မဟုတ်တာပြောပါအဲ့တော့အတူစီအတူအဲ့ဒါဆိုင်းရအတူလေးသိဘူးလေစစ်လဲသိဘူးလေဆိုတော့ဒါအတူအစစ်စီးရတဲ့ feeling တိမှာပေါ့ဘယ်လိုပါရေပေါ့မဲ့ဘယ်လိုမျိုးတော့အဲ့တော့အတူဒါမဲ့ဘယ်လိုပြောမလဲခုနကလေပေါ့ဒီအတူအစစ်ဖြစ်တယ်ဆိုတော့အဓိကဟိုအခုကအတင်းမှာ sound quality ကောင်းတဲ့တူတွေရှိရဟုတ်ဒါပေမဲ့ quality ကောင်းတဲ့အတူပုံစံချင်းတူမယ်ဆိုရင်တော့မှအတင်းမှာဒီမှာသုံးလာတဲ့ technology ရတူမှာမဟုတ်အဲ့တော့အဲ့လိုမျိုးစီးရတဲ့အရာသာကွာတယ်ပြီးတော့ဘလောက်ပဲကိုက quality ကောင်းတဲ့အတူကြီးပဲပြောပါသေးပါနော်တခြားလူကမခွဲနိုင်ဘူးဆိုရင်တော့ကိုယ်ကိုတိတယ်မှာငါဝတ်တာအတူစိတ်ကလာတယ်မှာစိတ်ခံတာအတင်းလဲတင်းမှာအဲ့တော့အဲ့ဒါကြီး high မဖြစ်တင်းမှာအဓိကဟိုဘလောက်ပဲဈေးကြီးနေမှာမဟုတ်ဘူးအဓိကဥမာကိုက2သိန်း3သိန်းနဲ့အတူစီးနေပြီဆိုရင်2သိန်း3သိန်းနဲ့အဆက်စီးလို့ရအွန်ဖက်စီပါရောအွန်ဖက်စီစီးလို့ရတယ်ပြီး Air Force 1တွေရှိရယ် Fans တွေရှိရယ်တင်းမှာအဲ့လိုမျိုးစီးလို့ရအဲ့တော့အတူစီးရတဲ့ feeling နဲ့အဆက်စီးရတဲ့ feeling နဲ့ကဒါဘလုံးဝလဲလို့မရအောင်အဲ့တော့ကိုကတော့အဲ့လိုမျိုးအတူတွေအဲ့လောက်ဈေးကြီးပေးပြီးတော့စီးနေလူတွေတကယ်နားမလဲတကယ်နားမလဲကိုစီးခဲ့တဲ့ချိန်တော့ကိုကတည့်မှာဒီဖက်နောက်ကိုလုံးဝမတက်နိုင်လို့အဲ့လိုစီးခဲ့တာဒါပေမဲ့တနည်းရရင်တော့ငါတက်နိုင်အောင်ဒါပေမဲ့အဲ့ဒီချိန်မှာကိုကခဏကဒါကိုဗီဒီယိုလေးတော့တက်တာအဲ့ဒီခဏကအဲ့ဒီခဏကအဲ့ရေးကြီးအတူလေးစီးတယ်စီးပြီးတော့နည်းနည်းကြာလာတော့ကိုအဲ့လိုတော့ဖက်နောက်ကောင်းကောင်းလေးစီးကျင်တယ်ဖက်နောက်ကောင်းကောင်းလေးစီးကျင်တော့မားသားကြီးကိုမေတောက်ကိုအဲ့ဒီတက်စီတင်လာဝယ်ပေးပါဆိုပြီးတော့အဲ့နဲ့တော့ဝယ်ပြီးအင်ဒက်စ်အဲ့ဟိုဘဒီတိုင်း running shoe လေးပဲရိုးရိုး9000လောက်ပဲရှိအဲ့ဒါလေးစီးရစစ်ပေါ့အစစ်ပေါ့ Adidas ဟာငိုအေးအဲ့ဒါမဟုတ်ဒီတိုင်းဘယ်လိုပြောမလဲ Holloway Hive နေမှာဒီတိုင်းရိုးရိုး running shoe ပဲအဲ့တော့အဲ့ဒါလေးစီးရအဲ့ဒါပြီးတော့မှနည်းနည်းကိုနည်းနည်းလေးရှာနိုင်လာပြီဆိုတဲ့အချိန်မှာနည်းနည်းလေးစုပြီးတော့ Vans လေးစီးရအဲ့ရနေစပြီးတော့အဲ့လိုပေါ့အစစ်တွေပဲဒါပေမဲ့ကိုတက်နိုင်တဲ့အစစ်ပေါ့ဒီမှာအဲ့ Vans လေးစီးရဲအဲ့ Vans လေးကနေပြီးတော့မှနောက်တဲ့ Vans တရံထပ်ဝယ်သေးရဲအဲ့ Vans နှစ်ရံလောက်စီးရဲအဲ့ပြီးတော့မှခုနကဟိုရီးစီးနေပါလေဖြစ်လာတဖြည်းဖြည်းမြင်ရတဖြည်းဖြည်းမြင်လာရအဲ့နေတသိန်းတသိန်းရရရအဲ့လိုမျိုးပြောနေတာအဲ့တော့ Holo ရေးတဲ့မှာ2သိန်း3သိန်းနဲ့အတူကြီးအစီးမလိုက်အဲ့တော့ကိုတက်နိုင်တဲ့ amount နဲ့ကဒါပေမဲ့အဲ့ဒါကလည်းဘယ်လိုပြောမလဲတမားချန်တို့ပါလို့အဲ့တော့ကကြတော့နည်းနည်းတော့စောပါသေးတယ်ဒါပေမဲ့အဲ့လို reseller တွေကတည်းကမှာသူက knowledge ပေးတယ်ဟိုမှာဒီအစ်စ်တွေကိုအစ်စ်ကဘယ်အစ်စ်နဲ့အတူနဲ့ပါပွာလဲပေါ့အဲပြီးတော့ဟိုဘယ်လိုမျိုးကြီးစီးတင်နေပါလဲသူတို့ကြောင့်လည်းပါတယ်အဲ့တော့ဘယ်လိုပဲပြောပြောဟိုအတူဘလောင်းပဲအစ်စ်နဲ့တူတယ်အတူပဲစီးတာစီးတာတည်းကမှာကော့ကိုတည်တယ်ပြီးတော့အစ်စ်တရံကဥမာဈေးကြီးစရာမလိုတည်းကမှာကော့ကိုမရှိတာလေးနဲ့စုပြီးတော့ဘယ်လိုလဲတချို့တွေဆိုရင်ဒီလိုပစ္စည်းတွေကဥမာဈေးကြီးမှဟိုအာဂီတွေပဲစီးတာမဟုတ်ကျွန်တော်ဆိုရင်လုံးဝအဲ့ရင်းစင်းတရံဝယ်ဖို့လုံးဝတည်းကမှာစုရစုရပြီးတော့အဲ့လိုမျိုးစီးရတာဆိုတော့အဲ့ feeling ကလုံးဝ mic ဒါပေမဲ့တချို့ဆိုမဲဘူးရောဘာလို့မျိုးဆိုတော့ဘာလို့အတူစီးတာဘာလို့အတူစီးလဲတော့မဟုတ်ကွာတည်းမှာသူတို့စီးတာ Travis Scott color ဝင်စီးတာကွာသူကအစ်စ်ဆိုဥစ္စာလို့ standard တယ်နဲ့30 40လောက်တက်ပဲတယ်နဲ့ကြည့်ဟောထုတ်ပြရတော့မလားအဲ့တော့ပြောရတော့ပြီသူတို့လို့တန်းတာမရတော့မရတော့ပြရမှာအဲ့ဒါလေးတင်ပေးပါအဲ့ Hunter Best Company ရဲ့ဘယ်ရောက်အဲ့ဒါဆိုတော့ကိုယ်စုံမေးဦးတယ်ဘာလို့ပြောတဲ့အောင်လားအဲ့တော့ truck တော့အတူစီးတာတော့ Travis Scott color way ပေါ့ဘယ်ကလာဆိုအစ်စ်က340လောက်တန်တယ်340လောက်တန်တော့သူကမေးကြည့်တော့ဘာဖြစ်လို့အတူဝယ်စီးရလဲလို့မေးတော့သူကဒီ color way ကိုပဲစီးချင်တာသူ Travis Scott ကိုစောင်းဝိုင်းကြိုက်လို့ဒါမှမဟုတ်ဒီ color way ကိုစောင်းဝိုင်းကြိုက်လို့ဒါပေမဲ့အစ်စ်ကကြတော့လေအပွင့်နေမှာကွာပုံမှန်လူတယောက်တော့ကဒါဆိုစောင်းအများလုံးဖနက်တရံကွာဖနက်တရံအန်ဒရော့ကိုတောင်းရမှာဆိုတော့စောင်းအများလုံးနဲ့အဲ့တော့အဲ့ကြောင့်စီးရဆိုတော့သူကအဲ့လိုလူရောမင်းမင်းဟာအဲ့လိုလူတွေကြတော့ဟိုအဲ့ဘောသူတို့ပြောတာလေဖြစ်တော့ဖြစ်နိုင်မှာဘာလို့လဲဆိုတော့တင်မှာသူကဒီကာလာဝဲကိုကြိုက်ဒီကာလာဒီကာလာဝဲကိုကြိုက်တာဆိုတော့သူကဒီအဝဲစီးချင်တာဟုတ်တယ်ဒါပေမဲ့မစီးနိုင်ဆိုတော့စင်းနာဆိုတော့ဒါလည်းဖြစ်လို့ဖြစ်နိုင်မှာခုန ABC ပြောလို့ပဲဒါသူတို့တာမဲ့လူငယ်တယောက်အနေနဲ့ကြတော့တော်တော်များတယ်အာဂေမဟုတ်ရင်ကြတော့တော်တော်မလွယ်ဘူးဒါလည်းတဘာဝကတော့ကြတော့ကြပါတယ်အဲ့
အမေလည်းခုနကလိုပေါ့သူတို့ serious စီးထားရတယ်ဒါပေမဲ့တည်းမှာခုနကလို feeling မရတော့တည်းမှာအော်လုံးဝ Travis Scott ကြီးစီးထားတယ်ဆိုရယ် feeling မရတော့အမေသူတို့ဒီအရတို့သူတို့ကြိုက်လို့သူတို့ဒါပေမဲ့အော်သူတို့သူကြိုက်တဲ့စိတ် color wave ကိုသူတို့ကြိုက်တဲ့ color wave စီးလိုက်တော့စိတ်ကျင်နေမှုတစ်ခုတော့တစ်ခုတော့ရဟုတ်တယ်ဟုတ်တယ်ဟုတ်တယ်ဒါအပြည့်တော့ပဲဒါလည်းဖြစ်တော့ဖြစ်နိုင်ပါဒါလည်းဖြစ်တော့ဖြစ်တဲ့နေအမေဘယ်လိုပြောလဲကိုကတော့ဥမာကိုကဒီလောက်ကြီးနေပေးစီးပြီးတော့မှတော့တည်းမှာအဲ့လို feeling ကြီးနေတော့ကိုကတော့မကျေနပ်စေခြင်းအမေအကုန်လုံးကတော့ကိုပ္ပဆန်ရှိလို့ကိုစီးရပြဿနာကိုပ္ပဆန်ကိုဘွားရကိုပ္ပဆန်ကိုထိရဒါကဘယ်သူမှ view ဆိုင်ကြမလို့ဒါလည်းမှန်တယ်အမေတည်းမှာခုနကလိုအဲ့လိုပေါ့ feeling တစ်ခုကိုတော့အဓိကကတော့အဲ့လို height တဲ့ပစ္စည်းတွေဆိုတာလည်းအဲ့လို feeling ပါမယ် feeling ပါမယ်ညအဲ့ခုနပြောတဲ့ခုနပြောတဲ့ Travis Scott တွေကဒါတွေဒါလေးလားအာဒါလေးလားဒါလေးလားဒီမှာနှစ်ရံနော်လောလောလတ်လတ်လောလောလတ်လတ်အာဖန်ရောင်ကျိုးရပန်းအောင်ကျိုးဟုတ်တယ်ဒါကအဖက်စီချီတာဩအော်ကျိုးကပါပြီးသားလားမဟုတ်မဟုတ်ဒါကကိုထုတ်စည်းတာလေမဟုတ်လေကျိုးကပါပြီးသားလားဟုတ်တယ်ကျိုးကဒီထဲမှာပါပြီးသားဝယ်ပြီးကနှစ်ကျိုးပါတော့ဗော3 4ကျိုးပါတယ်ဒီကငါးလိုက်ဒီမှာအချူပါတယ်အနီပါတယ်ပန်းအောင်ပါမဲပါဖြူနေနေမဖောက်ပါဘူးဟောဖြူနေနေမဖောက်ပါသေးဟုတ်တယ်လောက်တယ်40ဖေးတယ်နှစ်ရံပေါင်းလားတရံဒီတရံ40ဒါဆိုအခုလက်ထဲမှာကြိုက်တာ20တန်ဟုတ်တယ်လေဒါပဲတရံဆို20ဒါတရံရုပ်နေအော်ဟုတ်တယ်ဒါ20လောက်တန်ဟာ30တဲ့ပစ္စည်းကိုလက်ဝကြိုက်တာရုံအောင်မြုံတာဟုတ်ကောဟာရှာလာဒါပေမဲ့အဲ့လိုနောက်ခဏပြောတဲ့ achievement အနေနဲ့မှာအဲ့တော့ဘယ်ဟာဝဲဝဲ achievement ဖြစ်တယ်ဆိုတော့အဲ့ဒါလုံးဝတည့်မှာတစ်ချိန်လုံးကဒါ2019လောက်တုန်းကဆိုရင်တော့ तू က19-20လောက်ပဲရှိဒါပေမဲ့အခုမှဒါတည့်မှာဒီဈေးဖြစ်သွားအေးဘောဒေါ်လာစီက20တန်တော့အဲ့တော့အဲ့လောက်အမေအဲ့တုန်းကတော့အဲ့တုန်းကလည်းအဲ့တုန်းကစဉ်းစားလို့ဖန်တဲ့တရားကို30ကြီးကတော်တော်စဉ်းစားအဲ့တော့မဝယ်ခဲ့အောင်အမေအခုကျတော့ဒါပေမဲ့ဘယ်လိုပြောကိုလိုချင်တဲ့ feeling ကလည်းရောက်တော့လိုချင်နေလို့တင်ငယ်တော့တွေ့အဲ့လိုစနက်ကြီးကိုလောက်လောက်ကြီးပေးတော့စောက်ယူတွေပဲပေးတယ်ဟောလေကိုရမစိနာလို့ပါတရားအဲ့တော့ကိုကြီးကတော့ကိုကြီးခင်မှာကျတော့ကုန်းဘတ်ကွာကုန်းဘတ်ကိုဘတ်သက်ဈေးသွားမေးလိုက်ကွာဒါဗာမေးဒါဗီယက်နမ်မေးဒါချိုက်တယ်အဲ့ဒါပြငငယ်ကသိရမလားပေါ်ကဈေးလို့ပဲဒီကုန်းဘတ်ဆိုသိအတူတွေစစ်တယ်မသိဘူးဘောကအတူအစ်စ်ဆိုတာစီမံပေါ်မှာစီမံမသိရတာအဲ့ဒီဥစ္စာမှာ China မိဆိုတိမ်မကောင်း Vietnam မိဆိုကောင်းတယ်ငါတို့စိတ်ထဲမှာငငယ်တော့ရှိတဲ့ဥစ္စာက Covax ဒါကောင်းတဲ့ဖက်နဲ့အဲ့ဒါ sorry quality ကောင်းတဲ့ဖက်နဲ့ quality တိမ်မကောင်းတဲ့ဖက်နဲ့ China မိနဲ့ Vietnam မိဒါပဲစီရဲသေးတာဟုတ်တယ်ဟုတ်တယ်အဲ့တော့မိလိုက်3000ကွာ Vietnam မိလိုက်4000ဝန်းအဲ့ဒါအဲ့လိုပေါ့နောက်ပိုင်းမှာအဲ့လိုဒီ reseller တွေကနေပြီးတော့ knowledge ပေးတာအဲ့ interesting ကြီးဟုတ်နော်ခဏကဟုတ်တယ်ဟုတ်တယ်အဲ့တော့ကျွားတော့မဟုတ်ပြီးစီလို့လည်းမကောင်းဘူးပေါ့အဲ့ဒီကောစီလို့လည်းမကောင်းဘူးပေါ့ဘာလို့စီလို့မကောင်းမှန်းအဲ့တော့အခုကြောက်သွားမှာ All Star ဆိုလဲ All Star set နောက်ပိုင်းနှစ်တွေမှာတည်လာအော်ဖနက်မှာအတူအစ်စ်ဆိုတာရှိပါလားတည်ရအဲ့လိုမျိုးပေါ့ဟုတ်တယ်ဟုတ်တယ်အဲ့တော့ဒီရတယ်ဒါတွေက Amazon Video ရိုက်ဖို့လုံနေတော့မရိုက်ဖြစ်သေးဘူးဖြစ်နော်ထုတ်တော့တဲ့တော့စီရစီအဲတော်စီဒါမဲ့ဘယ်လိုပြောလဲ Jordan ရဲ့ Amazon ပေါ်ရိုက်တယ်ဒါတွေကဘယ်လိုပြောလဲဟို Jordan က Jordan အလျောက်ရင်းစီတော့စီလို့မပေါ့ရင်းအလျောက်စီလို့မပေါ့ Jordan တော့ style နဲ့သူကတော့ပို့ပြီးတော့အလေးထားလေးထားပေးတာအဲ့တော့ comfort အဲ့ Jordan စီရောက်တဲ့မှာငါဒါကြီးစီထားတယ်ဒီလင်းကြအဲ့မဲ့ OR ကြတော့အဲ့လိုမရအောင်ဒါမဲ့စီလို့ကောင်းဒါမဲ့ဒါတော့ဒီမှာ dream shoe ပေါ့ကိုရန်လိုချင်တဲ့ဖက်နောက်ကိုအနောက်ဆုံးရသွားတယ်ဆိုတော့အဲ့တော့ဘယ်ရာဘဲဝယ်ခုနပြောသလိုပဲကိုအကုန်လုံးကဒီမှာကော့ကိုစူးစမ်းပြီးရတာဆိုတော့အကုန်လုံးကတော့ achievement တွေအဲ့တော့ finally ပေါ့အမေစီလုံးနေရတယ်လေစီးနေမှာလေဘာလို့ ultra boot တွေကိုရောင်းလို့စီးနေလဲ what the fuck comfort ဖြစ်တယ်စောက်ရမ်း comfort ဖြစ်တာအထာဘူးတရားတော့ဝယ်ဒါမဲ့ပြောမှပြောပါကိုလည်းအခုအပြင်သွားရင်ဒါတွေထုတ်မစီးပြဘူး slide နေမှာသွား photo slide ပို့ like ဟာ like ကအောင်းလုံးမယ်ဖတာသူ့လောင်မစီးပြအမ်ဒါလေးကတော့လာနာဆုံး olive လေး olive ဒါလေးကတော့ကွာ20လောက်ပဲဆိုတော့ဝယ်နေမှာလေ abc နေထားနေအဟမ်းဒါက120 20တူတူပါဒါလည်းတော့70ဘူးဒီကလာဝဲပူလာတကယ်တော့ခုနကဖနက်ကကိုယ့်ရဲ့ဒါဘယ်လိုပြောမလဲ Travis Scott ထွက်ထွက်ချင်းနေရအရန်လိုချင်းငယ်အဲ့ဘုံဝင်ဆိုဒါလိုဒါလိုခုနကဟာ height အရန်လိုချင်းရဲ့ဆိုကလာဝဲပါညာကြဒါကနည်းနည်းပူလှတယ်လို့ခံစားပြီးတော့လိုဖြစ်သွားတော့အဲ့လိုဘာနဲ့စီစီလိုက်ဟုတ်ကွန်ဟိုက်ကြတော့နည်းနည်းဘောင်းပြီးရွေးမယ်တဲ့ဟုတ်တယ်ဟုတ်တယ်ပြီးတော့အရန်လည်း comfort မဖြစ်ဘူး height ကကြတော့နည်းနည်းအမေတိရမှာ comfort ဖြစ်တာမဟုတ်ဘူးလား तू ကကိုယ်ရင်တင်တာ height က comfort ဖြစ်တာဘာလို့လဲဆိုတော့ तू ကလူမျိုးချေဘယ်လိုပြောမလဲချေချင်းဝင်နေပါလို့သူကအဲ့မင်းကအမိကနေထောက်ပေးထားတော့နည်းနည်းအစ်ဒါပေမဲ့ဘယ်လိုကောင်းလဲကိုယ်အတွက်ကြတော့အဲ့လိုလမ်းလျှောက်ရတာပါညာတိတ်ပြီးတော့ဆင်မပြေဒါပေမဲ့ဒီရလေးကြတော့ပေါ့ပေါ့ပါပါနည်းနည်းပူဖြစ်မကွန်ဖော့ရတာကဘူးဆုံးမဖြစ်ဘူးဂျော်ဒန်ဆိုတော့ဒီကောင်က
ဘာမှဝါမပြေဒါမဲ့ဘယ်ပြောမလဲစီးရနေနေပေါ့တော့ဘာဖြစ်တယ်ဒီကလာဝီလီယံနဲ့ဝါဖြစ်ဒါ Travis Scott ရဲ့ပထမဦးဆုံးထွက်တဲ့ဖက်နဲ့နောက်ဆုံးထွက်တဲ့ဖက်နဲ့နင်းတာတော့ထွက်တာအနာဆုံးထွက်တာအဲထိတ်မိတ်နောက်ပိတ်နှစ်ရံဝယ်ချပလိုက်တော့ကိုမြင်မှုတယ် online ဘောပါအဲ့ဒီလိုနေတာနဲ့ကတော့ဒါအကျန်းစီးတင်ပါတယ်အကျန်းတော်စီးရောပါအကျန်းတော်စီးရောစီးတယ်ဟုတ်တယ်မလားအဲ့ဒီနေတာကြီးနေတော့ဘာလို့မှာနော်အဲ့တော့ကကိုလုံးကတော့ achievement ပါပဲတော်တော်လေးကြိုးစားပြီးတော့ဒါပေမဲ့ခဏကလို့ပေါ့ဒီနေ့ကိုရင်းလေးတင်မှာအတူစီးခဲ့တာပဲအဲ့တော့အခုမှဝယ်နိုင်ရင်နာကတ်မှာဝယ်နိုင်ရမယ်ဆိုတော့စိတ်နဲ့ကြိုးစားဟုတ်တယ်အဓိကတော့ကြည့်နေတွေပြောချင်တာကတော့ကိုယ်လည်းတူစီဝူးတယ်။အဲ့လည်းတူစီဝူးတယ်။အဲ့အတူမှန်းတိတိနဲ့လည်းစီဝူးတယ်။မှန်တယ်။ဟိုကတော့အစရအဲ့လိုလည်းစီပါ။တိတိနဲ့မတိလို့လည်းစီပြီးဈေးမှာသွားပြီးတော့တိုင်းချိုင်းကနေပြန်နာမိတ်စေမတိလို့လည်းစီဝူးတယ်။တိတိနဲ့လည်းစီပြီး။ဒါပေမဲ့စိတ်ဝါတော့ဝယ်နိုင်အောင်တက်ကတ်ထားပြီးစူးစမ်းရတာပေါ့။မှန်တယ်ဗျာ။နည်းနည်းချင်းစူးစူးကမြင်ချင်းဝယ်ပြင်းချင်းချက်ချင်းအုံနိုင်ဆိုပြီးတော့ဒါကြီးဝယ်လိုက်တာမဟုတ်ခဏတော့လည်းဝယ်တည်းမလား။ဒါကြောင့်အဲ့ဒီဒီဖနာကိုဝယ်ဖို့တော့ဘယ်နှစ်လောက်ရှိမှာရှိမှာစွန်းမင်းတော့၄နှစ်လောက်ရှိပါအာနော်ဘယ်ကမလဲဒါအခုမှဝယ်ရလေကိုဆွေးလေကိုစားအလုပ်လုပ်တာ2016ပဲအော်2016ဟိုကက်ဆတာစားလုပ်တာအဲ့တော့အဲ့တော့အစားလုပ်တာ2016တနည်း2016 2017 2019 2020 2021 2022 2023 6နှစ်အာ6နှစ်တိတိ6နှစ်တိတိလုပ်လုပ်ခဲ့တနည်းကို10နာရီလောက်အဲနေတိုင်းတော့မဟုတ်ဘူးဒါပေမဲ့ average တွက်ရင်တော့အဲ့လောက်လောက်ရှိအဲ့တော့အဲ့လောက်လောက်လုပ်ခဲ့ရတာဆိုတော့ဘယ်ရမှလွယ်လွယ်လေးတော့မရပြပြချင်းဝယ်လာရင်ရေးကြီးရဟာတိတိဝယ်လာရင်နဲ့အတီတီနေရာကိုရောက်လာတော့ပေါ့အဲရရနတ်ချီအုံနိုင်တော့မဟုတ်ဒီလိုပဲပေါ့ step by step ပေါ့ step by step ကဲအဲ့တော့ပြီးပြီတဲ့အနောက်ဆုံးဖက်နက်လေးနဲ့တင်ရအောင်အဲဟုတ်လေနေ့ကကိုနားမလဲကိုနားမလဲဖက်နက်လေးနဲ့တင်လာပြီးတော့ကိုတော့ဒီနေ့တင်အစ်တင်ချာစမိလားပြပြချင်းလိုနေတိုင်းနဲ့ကြတော့အဲ့လိုစီးတင်ပါလေမိုးရွာနေတဲ့ကဖနက်တွေပြက်လေမဟုတ်ပါဘူးဒါပေမဲ့ခဏပြောဆိုတာဒါတွေကဝယ်ပဲဝယ်တာတကယ်တကယ်ဥမာ APC မင်္ဂလာဆောင်တော့စီးလာအဲလိုပေါ့တကယ်တကယ်အိုက်ကင်နေရာမျိုးတကယ်အဲ့တဲ့နေရာအပြင်သွားရင်စလိုက်နေမယ်သွားစလိုက်နေသွားစလိုက်အကျန်းစီစလိုက်ကဖနက်ချုံတော့မနာပါဘူးစီးကြည့် all AP ရမတော့ဘူးစောမဟုတ်စလိုက်ကစောင်းမှု editor style ကစောင်း comfort ဖြစ်ပြီးပြဿနာတစ်ခုကကိုကဖနက်ကလိုချင်အဲကိုပြဿနာတစ်ခုပြောအောင်ဟုတ်ကဲ့ကိုကဖနက်ကလိုချင်ရင်အဲ့ဒါမျိုး install ရှိပါတယ်ဆိုတာဘယ်ဆိုင်တော့ကုတ်ဆိုင်မရှိမဟုတ်လေဒါပေမဲ့မအေးဒီလိုဖနက်တွေကို install ဝယ်တယ်ဆိုတာကြီးအရင်မှားတယ်အမဟုတ်ဘူးပြဿနာဒီလိုဖနက်မှာမဟုတ်ဒီလိုဖနက်ကြီးကိုဝယ်လို့ပြောကြောက်လေဘယ်လိုနားလဲပဲဖြစ်ဖြစ်ဥမာမဟုတ်ကိုပြောချင်တာကဟိုလိုရိုးရိုး running shoe တွေပါတယ်ပြောတာမဟုတ်ဒီလိုမျိုးဥမာရည်စည်းပဲဖြစ်ဖြစ် Jordan ပဲဖြစ်ဖြစ်အဲ့လိုဖနက်တွေကို install ဝယ်တယ်ဆိုတာကြီးကဈေးကဒီကောင်နဲ့ install 2,000 လောက်ပေါ့အဲ့ဒါတော့ install ထားပြီဆိုတော့2,000လောက်ပေါ့အဲ့တော့အဲ့ဒါကြီးကိုချက်ချင်းနဲ့မလိုဘူးလေတကယ်နဲ့ဥမာပွဲလဲသမိုင်းဆွဲလို့ဆိုရင်တော့တမျိုးပေါ့လေဒါပေမဲ့တဲ့ကပုံမှန်အားဖြင့်တော့မလို့ဘူးလေအဲ့လိုတဲ့မှာကိုယ့်ကိုကိုယုံကြည်ရတဲ့ reseller page တခုခုစီကနေပြီးတော့မှားလိုက်ပြီးတော့စီးလို့ရ ABC site မရှိဘူးဆိုတာလည်းမရှိဘူး ABC site ကဒီ site ဒီ site ဒီ site ဟုတ်တယ်ဟုတ်တယ်တော့ကိုယ့် site ကတော့နှစ်မျိုးသွားတာ site ကနှစ်မျိုးသွားဆိုတာကဖက်နက်ကအဲ့လိုမစွတ်ကြည့်မတော်လာကြောက်နံပါတ်1ချက်ကစောင်းဈေးကြီးပေးပြီးတော့တဲ့မလားဟိုဟုတ်တယ်ဘာသာသူများကြီးပြောတာကြားဦးတာပေါ့လေကိုကတော့တိတ်တော့မဖြစ်ဘူးသူများကတော့ကိုဖက်နက်က17ဆိုတဲ့ချိန်မှာကတင်နည်းနည်းပိုကြီးရေလို့ကတင်နည်းနည်းသေးရေဟုတ်လားဟုတ်လားဆိုတော့ကတင်ကြီးွားတာတိတ်ကိစ္စမရှိဘူးဘာပွင့်လေးတော့ဟိုတို့ဒီလိုဝင်လိုက်လို့ရတယ်ကတင်သေးကွာ6ကစောင်းအန်းတာတယ်ဟုတ်လားစောင်းအန်းတာတော့အဲ့တော့ကိုရဲ့ ABC ပြောတဲ့ဟာကိုသဘောပါပဲဒါပေမဲ့ကိုရဲ့ခုနက Travis Scott ဟာဆိုရယ် Travis Scott ဟာ US 7.5 ကိုရဲ့ဟို Jordan Brand ပထမဆုံးဟာ 7.5 กว่าဘာလို့ 7.5 กว่าလဲဆိုတော့အဲ့ Travis Scott 7ကိုယူရယ်48သိန်းဖို့7.5ကိုယူရင်40ခွန်သိန်းกว่า9သိန်းกว่าအဲ့ 0.5 ကအဲ့တော့မတတ်နိုင်တော့အဲ့တော့ 0.5 ကိုအဲ့လိုပေးဝယ်လိုက်ရဒါပေမဲ့ဒီဖက်နက်တွေမှာတော့အဲ့ပြဿနာရှိရဲ့အဲ့လိုဈေးရမ်းဟနေတဲ့ဟာရှိရဲ့အဲ့တော့အဲ့လိုပေါ့ဒါပေမဲ့အဲ့လို 0.5 လောက်ကအရင်မသိတာကိုယ်နဲ့ကြိုက်တာအဲ့လိုပေါ့7ဆိုရင်အဲ့လိုပေါ့အဲ့လို 0.5 လောက်ကဥမာခြေဟိတ်ကိုအထူးဝင်းလိုက်ရင် 7.5 အဲ့ 0.5 ကမသိတာတော့ဥမာဒါမှမဟုတ်ဒီ site ကဥမာတေးသွားတယ်ဆိုရင်ဥမာဒီဖက်နက်ဆိုရင်တော့ကြတော့ main play site နဲ့ထုတ်တာmain design နဲ့တော့ကိုရီးယားရိုးရိုးယောက်ျားဖက်နက်ဆိုင်ကို 1.5 တိုးอ่ะအဲအဲ့လိုမျိုးဆိုတော့ 1.5 တိုးလိုက်တော့နည်းနည်းလေးခြောင်လို့လို့ဖြစ်သွားတယ်အဲ့တော့ကြက်တဲ့ဟိုဟာနဲ့စီးရအဲအဲ့တော့ထိတ်မကြိုးတော့အဲ့အဲ့လိုမျိုးတိတိတော့ရှိအင်စတောင်းလို့ကျတာကိုကအဲ့လိုမျိုးစွတ်တိကျတာတိတ်မတိကျတော့စွတ်တိကျတာအမေတို့ fish quality ဆိုရင်အဲတော့စိတ်ကြဲကိုရအောင်စွတ်တိလေအဝဆိုင်နေညာကြီးပဲဒါပေမဲ့ပြဿနာအေးကိစ္စပြောမယ်နောက်ပြဿနာတစ်ခုကမြန်မာနိုင်ငံတော်တော်များ44 ठी ပဲတက်တာဟာ44 site 30 ठी ပဲတင်တာမယုံကြည်လားအေးအေးတော်တော်အကုန်လုံးတော့မပြောလို့တော်တော်များများ44 site 30 ठी ပဲတင်တာကိုယ့်ရဲ့ဖက်နက်ကကိုယ်က45 71ဖြစ်တယ်ဗျာ
aku lo bel tak tu je. Pun yang dia, aku tak mana. Eh saya kat terasa. Okay. So lo, asal tu dia, aku jadi pun dia. Eh, ABC tu dia beli dah. ABC ni seni ni dah ni tu, tu. Aku, oh Gucci pun nak sulai tu. US 7 tu dua. Ame Gucci tu, eh Balenci aga, eh designer pun ada kat dia je. Jadi, apa yang harus lu sih? Wah, saya kata saya love show you are. Aduh, ada ingat jia mah tu? Seni muda jia. Kau cakap wah seni muda, kalau sih leh jia. Aduh, kau yang kau jii jii ni semua, yang orang wah lah tu, mesti itu lah. Kau US 7.5 tu, tini lah, baru leh tu. Aduh, saya insur itu sih leh. Insur itu sih, biar cek mana sih. Aduh, apa dia tu? Aduh, biar sih. Aduh, biar decentral sih. Aduh, dah tu leh lah. Cakap dah, cakap naya tu leh lah. Dah, naya tu naya ni. Mau dah belum belum lah. Kau dia aku dia cakap naya apa sih tu? Bapa bapa kau macam apa? Dah macam kau aku dia aku aduh leh lah. Okay. Aduh, biar decentral leh tu sih. แกอะไรส่วนยังแกอะไรส่วนยังก็ตัวเต็มเลยเต็มเลยตัวเราอ่ะทำไมขนาดขนาดเนี่ยเต็มเลยตัวเราแต่หน้าหูจ้าแล้วสาวแล้วสาวแล้วสาวหนูเป็นแบบแล้วสาวเอาเลยตัวกูขอใจแต่หน้าอยู่สักชิดเต็มเลยจ้าโอเคแล้วสาวทำไมเอฟซีตัวเดียวแล้วสาวในแบบชอบวิ่งไล่ว่ะเอาว่ะเอาว่ะเช่นยังเนี่ยเราต้องเจอสาวไหมใช่ใช่ใช่แม่เลยแล้วมาที่จะก้อนเราต้องทำไปยังทำไมเราต้องเฟี้ยวว่ะเบี้ยทำไมเราจะต้องหัวใจเลย เออป้าพี่คุณรู้ไหมเอพีซีเอโปรแกรมมาปัจจุบันอุ้งเอเดนเนี่ยพี่เอาเงินอะไรกองอยู่ไว้เอพีซีเนี่ยหาเรื่องให้เรื่องทุกอย่างเปลี่ยนเดิมอ่ะเป็นรู้เอเขาจะงานเดิมวันเดิมเช็ดเดิมอ่ะเอพีซีเดิมอยู่ประมาณวัดเทปอยู่แต่เนี่ยประมาณอะไรแบบนี้เนาะเนี่ยไฮไลท์เพิ่มมาหาเรื่องดีกว่าสำหรับเดี๋ยวเราไปโอ้จ้าผมว่าติดติดเราใส่ไลท์ที่มาเป็นนะสำหรับถ้าเราพูดเราจะถ้าพูดว่าถ้าเนี่ยที่นี่ว่าถ้าใช่ไหมที่ว่
do di mana dah aku kuat hari ha. Nee buat no. Dah di mana tu balik? I do sedih. So lah dah saya itu media saya juga. Okay, we are aku senior dua itu ada. Keep it. Okay, boleh. Dua itu ada dah. Oleh cik langgam cik yang dia ada mana dah nanti dia nasi. Saya itu media saya juga. Okay, bah. So nasi dah keep it. Okay, bah. No. Di video awak mana tu? Likely saya ni lebih wan jawab. Likely saya ni lebih wan jawab. Itu. So. Sini baga biri haman dia, sini baga biri haman dia. Kau tipu dia wah, sini biri, sini sini banyak, sini macam dia. Kau dah teh biri lagi macam ni. Di ini lebih banyak. Kau ni kat, ni ada mana boh? Tapi aku izin ni mah. Ibu izin tu je. Surat tu. Okay. Ni ada mana boh? Ibu izin tu, terkait dengan pasal apa? Kau dua dah dua, biwa lima ya lah sih, tapi biwa tiga lah sih. Amek. Amek show lu mel, aku mana tu tak tahu. Papi tu apa ni ya? Apa itu ada? Tiada. Ayah beri kami mewah juga. Tuh orang baru nama je. Kau kan dia yang nuen. Kau. Ayah, okey. Nuen sen. Ayah, kau mahu itu belum tahu lah. Ayah, sila dek. Kau nuen sen nuen ni apa? Nama. Beri kami mewah lah. Kau jangan mahu. Nama je. Nama je tu. Apa nama je tu ada? Tuh orang nama je yang ABC. Tapi kau kau orang bawa yang. Di mana? Kau kerja lu dia mah. Soal ini tu sering beli lu dah. Tahu ya. Aku dah main mana boh. Aduh, lu lu apa ni? Anda berdiri, cakap, tadi dalam dia apa? Cakap, okay. Tapi aku mesti berjuala, apa apa ni, anda apa ni? Awak, di mana dulu ya? Di awak macam siapa ni lah? Ya, di mana dulu ni? Oh, di awak macam siapa? Sana, sana, sana. Ya, leh, berdiri. Tapi saya faham tinggal leh, gua. Tangan tu. Mo, ai sana ada yang you jadi tinggal. Ah, okay lah, dah. Ada mah, ada mah. Tengok tu, nah, sign ni dah, dah. Tengok tu, di sign ni sign aja. Tengok di bulan mah, tengok tebi lagi mah, no. Di sign aja, tengok tebi, tengok tebi lagi. Macam ni aja, tengok ini mah tobi mah, tobi ini mah tobi tu. Pium ni baru. Eh, sopir dua way lah. Eh, ni mah sopir dua way lah. Eh, sopir, eh, sopir ah, lom lom. Aduh, lom lom dah lah. Oh, lom lom tu lah. Min, tapi mah di ini ni aja lah. Tebi mah saya tak. Oh, aja lom lom. Saya ini mah tobi mah, tebi mah, tobi. Okay, okay. Last season lah, nama. Tapi mah tu dia orang ya, sign mah jalan. Eh, so lah. Okay, baik dia. Kemarau dong podcast bawa dia lalu, oda. Lakan pekerja biri, lakan pekerja zade. Ina tu ibu dong, no? Oh baik. Lakan, kami belum belum ni. Asal awal lah kami. Oh baik. Tapi jadi siapa pun yang pada itu je naik yang ni. Hahaha. Kalau kita rodi dah, no, dah bawa ada ni dia dalam benih lo. Kalau tiada, kalau ni ada, kalau tiada jangan ni zade. Terus
So I can't really go to the other one. I'm going to go to the other one. I'm going to go to the other one. I'm going to go to the other one. So I'm going to go to the other one. I'm going to ABC to the other one. I'm going to go to the other one. I'm going to go to the other one. Thank you. See you. Now, ABC Podcast is a little bit. Bye bye.